ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော်တွင်6ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခင်ယာမင်ယာမတနာလာဘုံတရားတော်ကျောင်းနေရှိတယ်ကွာခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ဆိုတာကျောင်းမရှိဘဲနဲ့မဖြစ်ဘူးအဲ့ဒီမင်းတို့ခန္ဓာကိုယ်ထဲမှာကျောင်းတရားတွေရှိတယ်အဲ့ဒီကျောင်းတရားတွေများမင်းတို့သေးသေးချာချာသုံးသက်ကြရဲ့လားဆင်ကျင်ကြရဲ့လားလို့ဘုရားကမေးတယ်မေးတော့ရဟန်းဘာကထပ်ပြီးကြလာတပည့်တော်များသုံးသက်ပါတယ်ဘုရားလို့ရဟန်းဘာကပြောကဲမင်းသုံးသက်တာပြောစမ်းပါကွာလို့ဘုရားသခင်ကိုရပြန်ကြည့်ခဲ့လေမိတ်ရှိတော့သူကကေတာလောမနခတန္တရစောရစောတန္တနခလောမကေတာဆိုတဲ့တစ္ဆပင်စကကမ္မထံဝါအတုဘကမ္မထံဒါလေကသူက32ပုံပုံတာသူပုံပြီးတဲ့ကလာနှလုံးသွင်းနေပါတယ်လို့ပြောတော့ဒါကမင်းဟာအကြောင်းကျိုးမှမဟုတ်ဖဲပဲငါကမေးတာကအကြောင်းကိုသုံးသပ်ကြရဲ့လားဆင်ခြင်ကြရဲ့လားမေးတာမင်းက32ပုံပုံပြီးတဲ့ကလာအတုပဘာဝနာပွားတာပြောနေတာဘို့လို့ဆိုတော့ဘုရားကအလိုမကျဘူးလို့မှတ်ရနော်အဲ့ဒီအလိုမကျတာရှင်အနန္ဒကနားရှိတယ်ရှင်ဘုရားတဲ့ရှင်ဘုရားပြောမှရှင်ဘုရားဆုံးမှမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဘယ်လိုသုံးသပ်ရမလဲဆိုတဲ့ဥစ္စာအဲ့ဒါကြောင့်ရှင်ဘုရားဟောရမယ်ကာလပါဘုရားရှင်ဘုရားဆုံးမှရမယ်ကာလပါဘုရားတပည့်တော်များပြောဆိုဆုံးမှမှသိရမယ်ပုဂ္ဂိုလ်ချိုးစားတွေဖြစ်ပါတယ်ရှင်ဘုရားပဲမိတ်ရှိပါလို့ဆိုတော့မှမင်းတို့ကောင်းမွန်နာကြကောင်းမွန်နိုင်ရဆိုဘုရားသခင်ကရုဏာကြီးကဒီလိုသုံးသပ်ရတယ်ကွာသစ္စာမြောင်သုံးသပ်ရတယ်ဒကာရမတို့ဘယ်လိုသုံးသပ်ရသစ္စာမြောင်သုံးသပ်ရတယ်ကွာသစ္စာဆိုတာအကြောင်းသစ္စာအကျိုးသစ္စာရှိတယ်သစ္စာမသိတန်ត្រာရှိတယ်ကွာသစ္စာသိမှတန်ត្រာပြတ်တယ်ကွာဒါကြောင့်အကြောင်းဆိုတာသုံးသပ်ရတယ်သစ္စာဆိုတဲ့ဥစ္စာသိမှသာလျှင်အကြောင်းသစ္စာအကျိုးသစ္စာခွဲရမှသာလျှင်တဏှာစခန်းကိုဘယ်ကနေဖြတ်ရဘယ်ကနေတတ်ရလို့ရှင်းဖြင့်ဒုက္ခကတိငိမ့်တဲ့နိဗ္ဗာန်ကြီးရောက်နိုင်တယ်ဆိုတာဒကာဓမ္မတွေအားလုံးသိကြမှာပဲဆိုတော့ဘုရားသခင်ကိုရမေကြီးကအကြောင်းသုံးသပ်ဖို့သိရေးကြည့်တယ်လို့မှတ်လိုက်စမ်းပါမှန်ပါဘူးဘာရေးကြည့်အကြောင်းသုံးသပ်ဖို့သိရေးကိုင်းသေးကြနာကြငါအကြောင်းသုံးသပ်ကိုရှင်းပြမယ်ဆိုလို့ရှိရင်ဖြင့်အခုဒီကဓမ္မတွေခန္ဓာကိုယ်တွေမှာခန္ဓာကိုယ်စမ်းကြည့်ကြစမ်းနည်းနည်းတော့နှွေးကြလိမ့်မယ်ထင်တယ်နော်အဲ့ဒါဘာဖြစ်နေတာတုံးလို့မေးဖို့လိုတဲ့အခါကြလို့ရှိရင်ဖြင့်ဇရာမီလောင်နေတာလို့မှတ်လိုက်စမ်းဘာဖြစ်နေလဲဇရာမီလောင်နေတာတဲ့ဒီကဓမ္မတို့ဒါတလောက်အမြဲတမ်းလောင်နေတော့ဥက္ကမောင်တို့ဥပအောင်တို့ကျွံ့ယုံရှိမှာပဲမှန်ပါဗျာဒါဖြင့်ဓရမလေးခန္ဓာကိုယ်ကထိုင်ကျွေးမွေးပြီးထိုင်ပြီးနေဝှစားရမြင်းမြူလဲပင်နေညာဆိုတဲ့ဒီမီးလောင်မှုကရက်စဲရက်ပါဗျာဒါဖြင့်အဲ့ဒီဇရာမီးလောင်နေသောကြောင့်ဓရမတို့ယခုဘာဖြစ်နေကြသလဲဆိုတော့ယခုရင်းရော်ကြပါပြီဖရာလို့ဖြေရမှာမှန်ပါဗျာလောင်ပါများလို့ရှိရင်ဖြင့်ဥက္ကမောင်တို့စဉ်းစားကြရလောင်မောင်များလို့ရှိရင်ဖြင့်ဥက္ကမောင်ဝါပင်ကြီးမိလောင်တယ်လောင်မောင်များဒီဝါပင်လဲရမှာပဲအဲ့ဒါဇရာမများလို့ရှိရင်ဗျာဒိဆိုတဲ့လဲမှုကဂျုံရမှာပဲလဲမှုဂျုံလို့ရှိရင်ဖြင့်ဗျာဒိဘာဒိဘာလေးတိုက်ပြီးကြလာဒီသစ်ပင်ကြီးပြောင်းမှုဆိုရလဲဧကံဂျုံရမှာအလုတ်ဝတရားပဲဆိုရင်လည်းမလိုဘူးပေါ့ဗျာအဲ့ဒါဒကာဓမ္မတွေခန္ဓာကိုယ်တွေမှာအခုဇရာမီးကလည်းလောင်။ဗျာဒိမီးဆိုတာကလည်းခဏခဏဟိုဘက်ပြောင်းရဒီဘက်ပြောင်းရဟာဗျာဒိမီးလောင်တာနော်။မှန်ပါဗျာ။ဘုဆောင်ရဒီငဲ့ရဘာဖြစ်တာပါလဲ။ဗျာဒိဆိုတာအနာပေါက်တာပေါ့ဗျာ။အနာကလည်းခဏခဏဒကာဓမ္မတွေပေါက်နေတော့ဟိုပြောင်းလိုက်ရဒီပြောင်းလိုက်ရ။ကိုယ်ကထုံးစံအတိုင်းဟိုညောင်းလဲလို့ပြောင်းလိုက်ရတယ်။ပူလုံးလို့ပြောင်းနေရတယ်၊ကျန်လုံးလို့ပြောင်းနေရတယ်၊ကြိုက်လုံးလို့ပြောင်းနေရတယ်ဆိုတော့ဥစ္စာဒီကြိုက်တာနာရာဘူတာတွေလဲခန္ဓာကိုယ်ရဲ့အနာပေါက်လို့ပြောင်းရလွှဲရတာတွေဖြစ်နေတော့ယာရီမိကလည်းလောင်ရက်ပဲမှန်ပါမဆိုနိုင်ဘူးလားဆိုနိုင်ပါဘူး
လောင်ပန်များရင်တော့ဥပါရင်သွားဖို့သာစိတ်ကူးတော့နော်မှန်ပါဗျာတုတ်တန်ရောက်ဖို့သာစိတ်ကူးတော့ဒကာဓမ္မတို့အဲ့ဒါဒီသရဗျာဒီမရဏဆိုတဲ့တရားသုံးခုဒကာဓမ္မတို့မှာအခုခန္ဓာကိုယ်ထဲမှာရှိတယ်မရှိဘူးလားရှိပါဗျာမရဏလည်းရောက်မှာပဲနော်ဒီသေးမှရှိတော့မရောက်ပါနဲ့ဆိုလိုကလူတတ်တာမရပါဘူးမရဘူးခမောင်းရတာမတားနဲ့မရပါဘူးမရဏဓမ္မမရဏတိအလဘရိယဌာနသေတတ်တဲ့တရားကြီးရထားရင်တော့သိမှာပဲกว่าတယ်အဲ့ဒါလို့သူမတောင်းတဲ့ငါဖျားလည်းပြည့်အောင်မပေးနိုင်ဘူးတဲ့။ကောင်းပြီဒါဖြင့်သရဖျားဒီမရဏတို့ခန္ဓာကိုယ်ထဲမှာရှိနေတာတော့ဒကာဓမ္မတွေအခုသိကြပါပြီနော်။ဒါအမြဲနှိပ်စက်နေသောကြောင့်ဒုက္ခသစ္စာအမြဲနှိပ်စက်နေသောကြောင့်ဒုက္ခသစ္စာပါဗျာ။ဘယ်အချိန်မနှိပ်စက်တဲ့အချိန်ရှိပါလိမ့်ရှိပါပါဘယ်ချိန်မှမနှိပ်စက်တဲ့အချိန်ရှိသောကြောင့်ဥက္ကမောင်တို့ပေါင်းတို့ဗာသစ္စာဖွဲ့ကြပါဘုရားကညာသေးလားမညာပါဘူးညာပါဘူးမညာပါဘူးလို့ဘုရားခင်ကိုရမေကြီးကဆောင်းနေနေသာလုံးနေတော့ရှင်ညီတော်ကနားရှိတော့ရှင်ဖျားငကိုတော့ကရွှေတုံးချေကြီးမှတ်တယ်အခုတော့အရေးလေးတွေလည်းတွန်းလိုက်ကုန်ပါတော့လားဖေရလို့ညီတော်ကနားရှောက်ပါသေးတယ်အာမင်းဒုက္ခသစ္စာခန္ဓာကိုယ်ရမျက်နှိပ်ဆက်ခံနေရတာကွာစရာမီးလောင်နေတဲ့ဥစ္စာရေတွေတွန့်တာများတော့မြေလူတို့တောင်မှမလွတ်ပါဘူးကွာမင်းတို့ကအတုမရှိဘူးဆိုတာကဒါဆိုတာမဟုတ်ပါဘူးဒါတွေအတူတူပဲလို့မှတ်လိုက်စမ်းပါမှန်ပါဗျာဘုရားနဲ့တပြင်ပုဂ္ဂိုလ်တွေနဲ့ဘုရားနဲ့ဗျာဒိရှိတာပဲစရာရှိတာပဲဥက္ကမောင်ရမှန်ပါဗျာခင်ဗျားတို့ကြက်တို့မှာရောရှိပါလားရှိကြတာကြီးပဲဆိုတာဓမ္မတွေမှတ်ထားတော့ဩဓမ္မတွေကတွေ့တယ်မယ်လူကြီးတွေကကြီးကြပြီကိုကြီးနေလားပြန်မသိလို့ဘုရားမှန်ပါဗျာကိုလည်းတရားစရာသူတို့ကြီးတယ်လို့ကြီးလိုက်နေတဲ့ဥစ္စာကလူကြီးတော့ကြီးလာပြီလို့သူတို့တော့သေကံကြီးတွေပဲလို့ထင်နေတယ်မဟုတ်ပါဘူးတဲ့ဒီလမ်းနဲ့ဒီစကားမရှောင်တန်းသွားနေတဲ့တန်းတူတွေပါလို့မှတ်လိုက်ရင်ဒါပြီးသွားတယ်မှန်ပါဗျာကောင်းပြီဒါဖြင့်သရဗျာဒီမရဏခန္ဓာကိုယ်ထဲမှာရှိကြရလားရှိပါဗျာ။ဗာသက်သာကြီးပဲ။ဗာသက်သာပါဗျာ။ဩော်ဒါကခင်ဗျားတို့ခန္ဓာကိုယ်ကြီးကဘယ်ချိန်ကြည့်လိုက်ကြည့်လိုက်ဘယ်သစ္စာမှမရောပါလား။မရောပါဗျာ။ဘယ်သစ္စာမှမရောဘူးဒုက္ခသစ္စာပဲရှိပြီးဒီကလာနေတယ်ဆိုတာတော့သိကြပြီ။ဟောမေးဒါဖြင့်ဒါဒုက္ခသစ္စာကိုဥက္ကမောင်တို့ဥပအောင်တို့သိကြပြီနော်။မှန်ပါဗျာ။သမှုရတဲ့ဒီဒုက္ခသစ္စာကိုသိလို့ရှိရင်ဒီဒုက္ခသစ္စာဘယ်ကလာကြုံဘယ်လိုကြောင့်ဖြစ်ကြုံဆိုတဲ့အကြောင်းများသုံးသပ်ကြရလားလို့ခင်ဗျားကမေးတယ်မှန်ပါပါခင်ဗျာမေးတော့ဒီဓမ္မတွေမနေ့ကသင်ထားတော့ဓမ္မတွေဒီသရဗျာဒီမရဏတွေဘယ်ကများလာပါလိမ့်မလို့စဉ်းစားကြည့်စမ်းပါခန္ဓာ၅ပါးဟုတ်ပြီဓမ္မတွေကခန္ဓာ၅ပါးရှိလို့လာတာနော်ခန္ဓာ၅ပါးတွေကပေါ်လာတာဗျမှန်ပါပါဘယ်တွေကပေါ်လာခန္ဓာ၅ပါးတွေကပေါ်လာတော့ဩခန္ဓာ၅ပါးကအကြောင်းသမှုရိယသစ္စာသရဗျာဒီမရဏကဒုက္ခသစ္စာခန္ဓာ၅ပါးကကဲတူတူပြောကြပါစို့သမှုရိယသစ္စာခန္ဓာ၅ပါးကသမှုရိယသစ္စာသရဗျာဒီမရဏတွေကဒုက္ခသစ္စာဒါမနေ့ကနဲ့မတူတော့ဘူးဒကာရမတို့ဒီနေ့သစ္စာကိုထည့်လာပြီဆိုတော့သေချာမှတ်ပါအဲဥပအောင်ကြီးခန္ဓာ၅ပါးကဘာသစ္စာတော့သမှုရိယသစ္စာဟောသူကအကြောင်းကိုပြန်နော်ခင်ဗျားတို့ကလောဘတစ်ခုတည်းလို့မှတ်မှန်းတယ်ဒီခန္ဓာမရှိရင်ဒီသရဗျာတိမရှိပါဘူးရှိပါ့မရှိပါဘူးဒါဖြင့်ဒီခန္ဓာကအကြောင်းသမှုရိယသစ္စာသရဗျာတိမရဏတို့ကဒုက္ခသစ္စာအကျိုးဒုက္ခသစ္စာဆိုတော့ဩတရားဓမ္မတို့မှာမူတည်တုန်းကလည်းအမေဝန်ကောင်းနဲ့မှခန္ဓာ၅ပါးနဲ့မူတည်ခဲ့အခုပြန်မရောက်သေးနဲ့တပြိုင်နက်တရားဓမ္မတွေမှာသရဗျာတိမရဏတွေနဲ့မခွဲရနေရတယ်ဆိုတာလည်းရှင်းပြပါ့မယ်။ပြန်ပါပြန်ပါ။အဲတရားဓမ္မတွေဘယ်သစ္စာ၅ပါးနဲ့နေကြရပါလိမ့်မလို့ဆိုတော့ခန္ဓာ၅ပါးကသမှုရိယသစ္စာဒီထံဥရဏရသေရတေကဒုက္ခသစ္စာခန္ဓာ၅ပါးကသမှုရိယသစ္စာဥနာသေကဒုက္ခသစ္စာခန္ဓာ၅ပါးလည်းရှိကြရဲ့လားခင်ဗျားတို့ရှိပါပါ။အဲအကြောင်းသမှုရိယလည်းရှိရပဲအကျိုးဒုက္ခကြီးကတရားဓမ္မတို့ကိုယ်တိုင်များတွေ့နေကြရသလားလို့မေးရင်လည်းဘယ်နဲ့ဖြေပါ့မလဲ။မေးရပါဗျာ။ဒါပြန်တရားဓမ္မတို့သစ္စာညာနဲ့သစ္စာသိတဲ့ညာနဲ့အခုဖះကဟောလိုက်တော့မှဩတို့
ခန္ဓာငါးပါးရတုန်းကလည်းရလာတာတို့အဖြစ်လူဘဝမရဆူရထူးတယ်ဆိုပြီးခမောင်တို့ကအောင်းမေ့ကြတယ်မကောင်းတဲ့အကြောင်းတရားကြီးပေါ်လာတာမှန်ပါဗျာအဲကြောင့်ဒီမကောင်းတဲ့အကြောင်းတရားကမကောင်းတဲ့အကျိုးတရားကြီးကိုဖြစ်စေတာပဲမှန်ပါသဘောကျလားမှန်ပါမကောင်းတဲ့အကျိုးတရားကြီးကိုဖြစ်စေပါဗျာဒါဖြင့်ခန္ဓာငါးပါးကသမုဒိယသစ္စာဒုက္ခမောင်တင်ညာလေးရပါလားရပါဗျာဥပါဒေနရရကြရပါဗျာသရဗျာတိမရဏကဒုက္ခသစ္စာပါဗျာဩသစ္စာနှစ်ခုသိပေါ့ဒကာရမတွေသူသစ္စာဘယ်နှပါးသိရနှပါးပါဗျာကဲတခါသွားကြအောင်ဆိုတဲ့ဒီခန္ဓာငါးပါးများချုပ်သွားလို့ရှိရင်ဖြင့်ချုပ်အောင်ပြင်ကြလို့ရှိရင်ဖြင့်သရဗျာတိမရဏလည်းမချုပ်ဘူးသေးကြပါလားသေးကြပါလားဒါဖြင့်ခန္ဓာငါးပါးချုပ်အောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ဖြင့်သရဗျာတိမရဏချုပ်ပါစေတော့လို့ဆုတောင်းပါသေးရဲ့လားတောင်းပါပါဘုရားဒါဖြင့်ခန္ဓာငါးပါးချုပ်အောင်ချုပ်သွားတာကဘာသစ္စာဆိုကြမလဲဘုရားသစ္စာပါဘုရားချုပ်အောင်ကျင့်တဲ့အကျင့်ကိုတော့ဘာသစ္စာဆိုမလဲဘုရားဟောဒီလိုမင်းတို့အကြောင်းကျိုးဆက်ပြီးသစ္စာဘာသိသွားလို့ရှိရင်ဖြင့်ကွာတဲ့ဒီခန္ဓာကြီးကိုလည်းမလိုခြင်းမလိုခြင်းလို့ဇာမရဏတွေလည်းကိုယ်ပိုင်ပစ္စည်းမဖြစ်ရမင်းတို့ဝတ်ကြွတ်သွားတာပေါ့ကွာခန္ဓာကိုကြွတ်သွားတာပေါ့ကွာနတ္တိခန္ဓာပရမဒုက္ခဆိုတဲ့အတိုင်းခန္ဓာရဲ့ကြီးတဲ့ဒုက္ခမရှိဘူးဆိုတဲ့ဥစ္စာဒီဒုက္ခချုပ်ကြဲကွာဇရာဗျာတိမရဏတွေကဲဒါကတည်းတို့မျက်စွေတို့ချုပ်မချုပ်ချုပ်ပါပါဒါဖြင့်ခင်ဗျားတို့နေတိုင်းလုပ်ခိုင်းတယ်ဒီခန္ဓာအရှုခိုင်းတာကဒီကံငါဘာဘာဘာရှုခိုင်းတာကဘုက္ကမောင်တို့ရိပ်မိရောပါဗျာ။ဩနာတိလွတ်အောင်ခိုင်းနေတာ။ဘာပါပါဘာ။ကံငါဘာဖြစ်ဖြစ်ရှုခိုင်းတာဘာပါလိမ့်။ဩနာတိလွတ်အောင်ခိုင်းပါဗျာ။ခင်ဗျားတို့ကမရှုခြင်းမူဆိုဩနာတိနဲ့နေပြစီအောင်။ဒီတော့မသိရဘူးလား။ဘာပါပါ။မရှုခြင်းရင်ဘာနဲ့နေပြစီအောင်။ဩနာတိနဲ့နေပြစီအောင်ဆိုတော့ဒီနေ့ဖြင့်ဒီလေလေးညောင်းလာတဲ့နဲ့သန်းတော့လည်းမကောင်းတဲ့ခေါင်းကြီးကခဲသလိုလေကနာသလိုဖြစ်နေမရှူသေးပါဘူးဆိုတော့မရှူသေးဒီအနာနဲ့နေုံမရှိဘူးမရှူသေးရဲ့မနဲ့ဆိုဒီနာနဲ့နေပါဘူးဒီကြားလေးနဲ့နေုံပဲသဘောပါကြဩခမရတဲ့ဒီကလည်းမနေခြင်းရှူရမှာဘူးရှာမနေခြင်းလို့ရှိရင်လည်းမရှူဘဲနေနေုံမရှိဘူးဘုရားတို့ရုပ်ဆိုးနေလိုက်တာဆိုးပါဆိုးလားဆိုးပါတပည့်တော်ဘုရားမထိုင်နေလို့မရှူဘူးဗျမအားလို့မရှူဘူးဗျဒီနေ့ကအစာမကြေလို့မရှိဘူးဗျဝမ်းသွားနေလို့မရှိဘူးဗျခေါင်းကိုက်နေလို့မရှိဘူးဗျအာမလေးဖြင်းတားလိုက်တယ်ဒကာရမတွေဘယ်နဲ့ကြောင့်ပါလိမ့်မလို့လို့မဲတော့ဓာရီမရှိအောင်လို့အရှုခိုင်းနေတာဓာရီနဲ့နေပြရစီအောင်ဆိုပြီးမရှိဘဲနေလိုက်မှန်ပါပါဆိုးရတဲ့စိတ်ထားဆိုတာကပေါ်ကြပေါ်ပါဗျာခင်ဗျားတို့စိတ်ထားဘယ်နဲ့နေပေါ်ပါဗျာဒီနေ့မရှိဘူးဆိုရင်ဒီနေ့စိတ်ထားအတော်ရိုင်းစိမ့်တယ်လို့ဆိုတာဒီအနေနဲ့နေကျင်တဲ့အိဗယ်ရောက်ဘူးလားရောက်ပါဘူးရှုလိုက်လို့ရှိရင်ဒီခန္ဓာငါးပါးကမောမမကောင်းမှုမမကောင်းမှုဆိုလို့ရှိရင်ဖြင့်မင်းကတက်တက်နှိမ့်ဆက်နေတာပဲဆိုလိုက်လို့ရှိရင်ဒုက္ခသစ္စာခင်ဗျားတို့ညာအောင်တဲ့ရှုရင်မတတ်နဲ့မလို့ခြင်းနဲ့ချုပ်သွားမှာမှန်ပါပါချုပ်သွားရင်ခொနဲ့ကခင်ဗျားတို့ကဲရောက်နေတဲ့အနာတွေပါရှိအောင်မှာလားမရှိပါဘူးရှုရင်မရှိဘူးဗျမရှိရင်ခံခြင်းလို့ဝေဒနာနဲ့အတူတူနေခြင်းလို့ဒီအိဗယ်မရဘူးလားရောက်ပါဘူးနောက်တော့တရားဓမ္မတွေဘုန်းကြီးအတိအကျသတိပေးရလို့ရှင်ဖြင့်ဝေဒနာဖြစ်လာလို့ရှင်ရှုတာရှုလိုက်ရှုလိုက်လို့ရှင်ဒီဝေဒနာဝေဒနာခန္ဓာဖြစ်သွားတာဝေဒနာခန္ဓာချုပ်ပြောက်သွားတယ်ဆိုလို့ရှင်ဒကာဓမ္မတို့ဝေဒနာရှိလို့မရှိဘူးဆိုရင်ဝေဒနာမြဲနေဆက်နေမှာဝေဒနာရှိလို့ဝေဒနာခန္ဓာကိုဖြစ်စေကြံခန္ဓာဖြစ်စေကြိုက်ရရှုလို့သူတို့ဒီကားလို့ရှင်ဖြင့်အိဋ္ဌာချက်ပေါ်လာရင်မခင်ဗျားတို့နှိမ့်ဆက်တာမရှိတော့ဘူးအမေမလို့ရင်တော့ပါဘူးဆိုတော့မညံပေါ်လာအောင်ရှုလိုက်လို့ရှိရင်ခန္ဓာပါပျောက်သွားတယ်သူနှိမ့်ဆက်เสียရရှိသေးရဲ့မရှိပါဘူးဗျာဒါပြန်ငရဓမ္မတွေစိတ်ကူးလွဲတယ်လို့ဘုန်းကြီးပြောတာကောခင်ဗျားတို့အာဘုန်းကြီးကလွန်လွန်းတယ်လို့မဆိုပါနဲ့မှန်ပါပါဗျာရှုလိုက်ရင်ဘာဖြစ်သွားမလဲခန္ဓာပါပျောက်သွားရှုလိုက်လို့ရှိရင်ခொနဲ့ခံစားနေရတဲ့ဝေဒနာတွေဘာဖြစ်သွားမလဲချုပ်သွားချုပ်သွားချုပ်သွားတော့ကိုခင်ဗျားတို့ကစဉ်းကျင်လဲတာကဒီနေ့တော့ဝေဒနာကပြင်းထန်တာနဲ့ဝေဒနာကနေကြနေတာနဲ့မရှုနိုင်အောင်ဖြစ်နေတယ်အမလေးတရားဓမ္မတွေဒီလိုမလုပ်ပါဘူးဘုရားသခင်ကိုရမေကြီးတွေကဒီလိုဆုံးမတာမင်းတို့ခန္ဓာရှိလို့ဒီဝေဒစာစရာပြာရိရှိတယ်လို့ခေါင်းကပြောခဲ့မှာမှန်ပါပါခန္ဓာမရှိအောင်တခါတည်းခင်ဗျားတို့ကဖြစ်ဖြစ်ရှိပြီးဖြစ်ဖြစ်ဆုံးအောင်လိုက်လိုက်စမ်းပါလားဥက္ကမောင်တို့ကမှန်ပါပါ
လာလည်းဘာဖြစ်သွားမလဲဆန္ဒဘာပြောက်သွားမလဲပြောက်သွားတော့ခင်ဗျာဇရာဗျာတိတွေပဲသွားနေမရှိဘူးအတော်ဖြင့်ခင်ဗျားတို့ကဒီနေ့တော့နေမကောင်းတိုင်မသာရှိလို့မရှိသေးဘူးဆိုတော့ဟိုရှိရမယ့်အချိန်ကြီးဆိုတာကနေကောင်းတိုင်သာဖြစ်အောင်ကိုရှိအောင်တဘောကြဘုန်းကြီးဇုတ်ကိုလို့မျိုးဆိုခြင်းသေးလားဇုတ်ကိုလို့မဆိုနဲ့ခင်ဗျားတို့ကမသိခင်ဗျားတို့ကဇွတ်လုံနေတာဟဲ့အနာတော့ကင်းခြင်းနဲ့အနာကင်းကြောင်းတော့မလုပ်ဘူးမလုပ်ပါဘူးဗျာဥစ္စာရင်ဘယ်နဲ့လဲအနာတော့ကင်းခြင်းနဲ့ဆိုတော့အနာကင်းကြောင်းကိုမလုပ်ဘူးဆိုတော့ဥက္ကမောင်ရဒီနာဖဲတော့ကင်းမှာကင်းပါဘူးကဲနောက်ပါကြဗလားလို့မေးလိုက်ပါလားပါပြီနော်အနာရောက်လာရင်ဘာလုပ်ကြမလဲပြည့်ပြည့်ရှုဝေဒနာကြိုက်ရင်ဝေဒနာရှုဒုမဝင်တပြန်စိတ်ကြိုက်ရင်စိတ်ရှုရှုကျင်တာရှုတခုချုပ်ကုန်ချုပ်တာပဲဟုတ်ပါဘူးဘာအောင်ရိပ်နေလဲဒါကြောင့်ဝေဒနာရောက်တဲ့အချိန်မှာဘာလုပ်ရမလဲဝေဒနာရောက်ပါဗျာအေးဖြစ်ပြရှုရဘုခမောင်ဘာကြမှန်ပါပါအဲ့ဒါခင်ဗျားတို့လဲထားတဲ့ခြင်းကြီးယနေ့ကစပြီးအော်သူကအလွဲကြီးလဲထားတာကိုလို့ဆိုတော့ပြောလားဘာလာဘာလာဒီနေ့ဗျာဘုန်းကြီးကမေးတယ်ထားပါတော့တရားဓမ္မတို့ဒီနေ့မနေ့ညပြန်သွားတော့ရှုကြရဲ့လားမှားပြီရောဒီကပြန်ညောင်းတာနဲ့ကြိုက်တာနဲ့မရှုမိဘူးဗျာဝေဒနာကနှိမ့်ဆက်တော့ခဲနေတယ်ဩဖြင်းတာလိုက်တဲ့ဖြစ်ချင်မပြော့ပါနဲ့တော့ရိမ့်မိမလားဘယ်လိုလုပ်ပြရမှာဝေဒနာကိုဖြစ်ပြရှုပါဖြစ်ပြရှုလိုက်လေရှင်းရင်ဖြစ်ခန္ဓာဘာပြောက်သွားမှာအနိစ္စတွေဖြစ်အနိစ္စဆုံးသွားပြီဆုံးသွားတဲ့နေတဲ့ပင်လေခမည်းတော်နှိမ့်ဆက်တဲ့သဘောဟာကခန္ဓာရှိလို့နှိမ့်ဆက်နေတာခန္ဓာပြောင်းအောင်လုပ်တဲ့အလုပ်လုပ်လိုက်လို့ရှင်နှိမ့်ဆက်စရာချက်လေကွပ်ပါသေးရဲ့ပါပါကဲဒါပြန်သုံးချက်ရပါလားဒါဖြင့်မာလဲရှိပါဦးခင်ဗျာမမာလဲရှိပါဗျာရှင်းမလားရှင်းပါဗျာဂိုင်းတာလုံလောက်ပဲကိုကန်းနဲ့ဥပါရင်တို့ထုတ်ပြပါဦးမယ်နော်ဃာရမတို့ခင်ဗျားတို့ဘူးဇံတုတ်ဆိုတဲ့ကြားဘူးတော့ကြားပါဘူးဘူးဇံတုတ်ကဘယ်အချိန်မှခင်ဗျားတို့ရွတ်ကြသရုံလို့မေးလို့ရှိရင်ဖြင့်ဘယ်ကာလမှရွတ်ကြသရုံလို့မေးလို့ရှိရင်မမာတဲ့ခါရွတ်ကြမှန်ပါဗျာဘယ်ခါရွတ်ကြမမာတဲ့ခါရွတ်ပါဗျာဒါဘယ်ကလာတာတော့ဘူးဇံတုတ်မမာတဲ့ခါမှရွတ်ရမယ်ဆိုတော့ဘယ်ကလာတာတော့လို့အကြောင်းသက်တဲ့ရှားဖို့ကတဲ့တို့ကမြရှိရေးမကြည့်ဘူးလားကြည့်ပါတော့ခင်ဗျာ။ဘုရားသခင်ကရောမြကြီးရရှင်စုံဓာတ်ရှင်မာကတ္တဝါတို့မမာတဲ့အချိန်တို့ဘောင်းကဲလေနာတွေဖြစ်နေတယ်ခင်ဗျာ။မှန်ပါဗျာ။ဖြစ်နေတဲ့အချိန်ကျတော့ဘုရားသခင်ကရောမြကြီးရတို့ခံစားနေရတဲ့ဝေဒနာတွေကတ္တဝါကြီးလည်းမမာဘူးတဲ့ကွ။စုံဓာတ်လည်းမမာဘူးတဲ့ကွ။စုံဓာတ်ဘုရင်ကတ္တဝါဘုရင်ဆိုတော့ရှိကိုဗျ။ကြည့်ပါဗျာ။အဲ့ဒါရှိတော့ဘုရားသခင်ကရောမြကြီးရလူမရှိရကြွအာမင်းဘာများပြန်နေကြတော့ကွာအာကောင်းကဲ့လေနာရှင်သားတွေသုံးနေဖြာဩမင်းတို့ဖြင်းတာလိုက်တာကွာဘူးရှင်နှလုံးသွင်းပါလားကွာဆိုတော့ဘူးရှင်ဆိုတာခင်ဗျားတို့ရှိတဲ့ဓမ္မရိယတံဘူးရှင်ဆိုတာခင်ဗျားတို့ဖြစ်ပြမြင်တဲ့ဉာဏ်ဆိုတာမှန်ပါဘူးတပည့်ကြလားဝရိယတံဘူးရှင်ဆိုတာခင်ဗျားတို့မက်ခင်နဲ့ပါပြီးသားမနေဘူးလားပါပါဘူးပိဋိပတ်တံဘူးရှင်ဆိုတာသူနဲ့ဘာဆရာဖြစ်နေပါပြီးသားဥက္ကမောင်ရမှန်ပါဘူးရိပ်မိပြီလားအဲ့တော့မနဲ့ဒီခန္ဓာကိုရှုကြပါလားလို့သေသေချာချာခိုင်းခန္ဓာကိုရှုကြပါလားလို့သေချာခိုင်းတော့ဩရှင်မကတ္တဝါကြီးကငါတားနဲ့ရန်တာဖြစ်သူရောက်ပြီးကြလားခန္ဓာစားသိမ့်လာကြတာငါကိုကထူတာပဲမေ့တာပဲဆိုပြီးကြလား तू ဓာတ်ပြမိခန္ဓာကိုနှလုံးသွင်းလိုက်လူမမေ့တဲ့ဖရဲတောင်မပြန်သေးဘူးဝေဒနာမရှိတော့ဘူးရိပ်မိပြီအဲဝေဒနာရှုလို့ဥက္ကမောင်ရဲ့ကျေးဇူးများပုံပါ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 အဲခင်ဗျားတို့ကတော့ရှုရမှာကိုရွတ်ရမယ်ဖြစ်နေလို့ခဲ့ပါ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 တပည့်ကြပါလောက်အောင်ပါရှုရပါပါတပည့်ကြဘာဝိတာဘူလိတာလို့ဘုရားအကျယ်မှာမလာဘူးလားလာပါပါဘာဝိတာပွားရမှာဘူလိတာချိန်မှန်များစွာရှုရမယ်ဆိုတာဥပအောင်တန်ရရှိဖို့လိုသေးလားလိုပါပါရှင်းကြပါလားဒါဖြင့်ခင်ဗျားတို့ဒီကရှင်းဒီနေ့ကနေမကောင်းလို့မရှိနိုင်ဘူးခင်ဗျာဟုတ်လားကောင်းကင်နေလို့မရှိနိုင်ဘူးလယ်နာနေလို့မရှိနိုင်ဘူးအညောင်းနေတာထူထွန်းလို့မရှိနိုင်ဘူးနေလေရပန်းလာလို့အမောဆိုင်လို့မရှိနိုင်ဘူးအော်ဖြစ်မှဖြစ်ရတယ်အဲ့ဒါတွေအကုန်ပြောက်တဲ့ဆေးမရှိနိုင်ဘူးဆိုတော့ပြောက်တဲ့ဆေးမတော့ဘူးလို့ပြောရတဲ့အတူတူကြာနေတယ်ပြန်ပါဗျာသဘောပါမလားပါပါဗျာကဲဒီကရှိမူလေးပြောင်းကြအောင်ဗျာမှန်ပါဗျာပြောင်းတတ်ပလားဘယ်လိုပြောင်းမလဲရှိမမလဲရှိเออมามาปู่ชุบ่เปียมาละมาได้กะแล้วชุมาได้กะชิยเวรณาตาบิดาဖြစ်มาละ
အဲမမားတဲ့ကရှိလိုက်ရှင်ဝေဒနာပြောက်စေတဲ့ဆေစားပြီးသားဖြစ်တယ်ဘာလဲခရယနေတတ်ကြနေတာကောင်းပြီဒါဖြင့်ဓမ္မတို့ဩဒီလိုရှိရမှန်းသေးတာကမက္ခသစ္စာအဲ့ဒါဒီဝေဒနာတွေနဲ့ကွာခန္ဓာပါပြောက်မသွားဘူးလားအဲ့ဒါဘာသစ္စာအဲ့ဒီလိုလို့ပါဒီလိုအကြောင်းကျိုးဆက်ကြကြမှာလေရှင်းမလားဒါဖြင့်ပြန်မဲတယ်ပြန်မဲတယ်ဒကာဓမ္မတို့ဒီတရားအမှန်အရေးကြီးနေပါတယ်အတွင်ကြောင့်သုံးသပ်ကြရလားဆိုသစ္စာလေးပါမင်းတို့ပြီပြီလောက်ကြရလားလို့ဥက္ကမောင်ရဲ့မဲလိုက်တာမှန်ပါဗျာဒါဇရာဇရာပြာရိမရဏကဘာသစ္စာသစ္စာပါဗျာခန္ဓာ၅ပါးကဘုရားသစ္စာပါဗျာချုပ်အောင်ကျင်းတယ်ကျင်းတာဘုရားသစ္စာပါအဲမက္ခသစ္စာချုပ်သွားတော့ဘုရားသစ္စာအော်ဒီလိုกว่าတဲ့ခန္ဓာ၅ပါးမှာဩနိရောဓဖြစ်ရှင်လို့ရှင်းပြန်ရှုပွားမှနိရောဓဖြစ်မှာပါလားဆိုတော့မပေါ်ကြသေးဘူးလားဟုတ်ပါဘူးဒါကြောင့်ဘယ်ခေါင်းကြိုက်တယ်ခေါင်းကြိုက်တဲ့နေရာလားဖြစ်ဖြစ်ရှုချက်ဟုတ်တပည့်ကြလားလဲနာတဲ့လဲနာတဲ့ဖြစ်ဖြစ်ရှုချက်ဘုရားတော်မှမကြွားသေးပါဘူးဟောဝေဒနာတွေကုံပြောက်ကုန်ပါပြီဆိုတာသဘောကျဟုတ်ပါဘူးနောက်မှရှင်မဂ္ဂတ္တဗျာရှင်ဆုံးတော်တို့ဒါနဲ့နိဗ္ဗာန်ရလာပြီးချမ်းသာတာကြီးရလာတို့ကရှော်တော်တော်လုံးနေတာဘုရားလာတိပေးလို့ပါလားဆိုပြီးသူတို့ကသူတို့ပြန်ရှုလိုက်ပြီနဲ့ပြန်နေတဲ့ဥက္ကမောင်ကြီးလူမမေးမပြန်သေးဘူးသူတို့မှဝေဒနာချုပ်ကုန်ပြီမှန်ပါပါတပတ်ကြရပါရှင်းပြီနော်အဲဥက္ကမောင်ကြီးဆရာဝန်ခေါ်ဖို့လိုသေးလားလိုပါဘူးခင်ဗျာဈေးနဲ့သက်သာသေးတဲ့နိဗ္ဗာန်လည်းရောက်သေးတယ်ခင်ဗျားတို့ဟာမှန်ပါခင်ဗျာရှင်းပြီဗလားဈေးနဲ့သက်သာသေးနိဗ္ဗာန်လည်းရောက်နိုင်သေးတယ်ဆိုတဲ့ဆိုဖြင့်တဲ့ဒီတဲ့ဈေးကောင်းတော့ဖြင့်ဥပါရင်ရှိသေးရဲ့မရှိပါဘူးခင်ဗျာဘောပါကြလားခဲဒါဖြင့်သစ္စာဘယ်နှပါးသိသွားကြအဲတစ်ခေါက်ပြောပါအောင်ဇေယျပြာတိမရဏကဟောရီရှင်နာခန္ဓာ၅ပါးကချုပ်အောင်ကျင့်နေကျင့်မရပါဘူးအဲချုပ်သွားလို့ရှင်မရပါဘူးဟောနိရောဓသစ္စာဆိုတာဒီခန္ဓာထဲမှာနိရောဓရှိတာပါဒီခန္ဓာဆုံးမှာနိရောဓပါလားဆိုတာပေါ်သွားတယ်နိဗ္ဗာန်ပဲမှရှိတော့ခန္ဓာအဲဒီခန္ဓာအဆုံးဆိုတော့တဏှာများတော့ခန္ဓာအဆုံးပဲရိပ်မိဗလားအဲ့ဒါနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ခမည်းတော်ကနေပြီးဒီကာလတည်ဟကျွန်းသွားခြင်းသွားလိုက်အောင်မရောက်မရဘူးဒီခန္ဓာအဆုံးမှရှိနေလားဟုတ်လားဒီခန္ဓာအဆုံးမှရှိနေတော့ခန္ဓာတော့ဆုံးအောင်မလုပ်ဘူးဆိုရင်ဥက္ကမောင်ဘယ်တော့တော့မရဘူးမရပါဘူးခင်ဗျာဒါဝိရုသတိသရကရိယာရောဒနတာတို့ဟာဒီတိုင်းသူတို့ခြေချင်းလျှောက်ရှားလို့ဘယ်တွေ့ကြတယ်လို့ဆုံးကြရှိရလားရှိပါဘူးခင်ဗျာသဘောပါကြပါပါခိုင်းတာပဲငါဓမ္မတို့ဝေဒနာပေါ်တိုင်းပေါ်တိုင်းရှုတတ်ကြပါလားရှိပါပါခင်ဗျာရှုတတ်တဲ့ညာငါဘာသစ္စာမဂ္ဂသစ္စာရှုလို့ချုပ်သွားတာကနိဗ္ဗာန်ပါဘာဒါကြောင့်ဝေဒနာနိရောဓနိဗ္ဗာန်နာဝေဒနာနံခယောဘိက္ခုသဘောကြရှိပါဝေဒနာနံဝေဒနာတို့ခယောကောင်ရှင်းရင်တော့ဘိက္ခုယံသည်ဟုတ်လားနေဆာတော့နေတနောတနာမရှိသည်ဖြစ်ပြိနေဘူးတော့ကိလေသာပြိနေပန်စံသည်ဟောသည်ဖြစ်တယ်ခန္ဓာလာရှိတယ်ကွာကိလေသာကိလေသာတော့ချုပ်ငင်းကုန်အဲ့ဒါတန်ရုပ်ပါဠိတော်ပါပဲဆိုသဖြင့်ဩဒါဖြင့်တို့ဒီလိုသုံးတတ်တဲ့နေရာသစ္စာသိတဲ့သုံးတတ်တဲ့နိဗ္ဗာန်လားဆိုတာသိသိချာချာပေါ်လာမှန်ပါဘူးပေါ်လာလေဘူးလားပေါ်ပါဘူးသစ္စာဘယ်နှပါးသိရနိဗ္ဗာန်အဲ့ဒါအနုဓမ္မစာရီကွာတယ်အခုကမင်းတို့ကအလုံးလုံးနေတာကွာတရားတိုင်းကျင့်တယ်ဒုက္ခသစ္စာရှိလို့ဒုက္ခသစ္စာသိနေတာလေ၎င်းဒုက္ခသစ္စာဆုံးတော့နိရောဓသစ္စာသိနေတာဆိုတော့ကဲတရားရှိလို့တရားသိနေတာကဥက္ကမောင်ကြီးတရားရှိတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာမဂ္ဂသစ္စာတရားရှိနေတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာဩဒါဖြင့်တရားရှိနေတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာဟုတ်လားအဲ့ဒီသိခံနေတဲ့တရားချုပ်သွားတာကသဘောကြလားချုပ်တာသိနေတာကမက္ခသစ္စာဆိုတော့ဒီတိုင်းခင်ဗျားတို့နေလိုက်လို့ရှင်နိဗ္ဗာန်ဟာဥပအောင်တို့သိနေပါလားသိပါဘူးအခုဝေဒနာချုပ်အခုဒီနေရာနိဗ္ဗာန်ပဲမှန်ပါပါရှင်းတတ်ကြမလားဓမ္မတို့ဒီလိုသုံးသပ်သွားရမှာကွာကဲပထမသုံးသပ်ကလေးကသစ္စာလေးပါပေါ်လာတယ်မှန်ပါပေါ်လာဘူးလားပေါ်ပါပါခိုင်းရှေ့ဆက်ကြအောင်ဆိုဓမ္မတို့အဋ္ဌကန္တ၅ပါးဆိုတဲ့နှစ်နံပါးဘယ်လိုများလာပါလိမ့်မလို့လို့မွေးဖို့မလို့ဘူးလို့ပါပါဘုရားတရားဓမ္မတို့မနေ့ကဘယ်နဲ့တဏှာပါဩော်ဒါဖြင့်တဏှာကလာတယ်နော်ဒါဖြင့်ဒီကြတာဘာကြောင့်ဆိုခမောင်ကြီးတဏှာကသမုဒိယသစ္စာခန္ဓာ၅ပါးကဒုက္ခသစ္စာတဏှာကသမုဒိယသစ္စာ
ခန္ဓာ၅ပါးကသမာဓိ။ဩော်ဒါဖြင့်ခင်ဗျားတို့ဒီသမုဒယသစ္စာလည်းသိပြီဒုက္ခသစ္စာလည်းသိပြီသိတဲ့ဉာဏ်ကလည်းမဂ္ဂသစ္စာပဲဆိုပြင်ဒီသမုဒယနဲ့ဒုက္ခများချုပ်သွားရင်ဘာဖြစ်မှာထင်ကြ။ဒီကသစ္စာပြန်သိပြန်။မှန်ပါပါ။သစ္စာပြန်သိသွားပြန်ပြီလေဒကာရမတို့။ဒါကြောင့်ပြန်ပြောပြန်ပြောပြန်ပြောတို့။ကိုင်းပြန်ပြောပြန်ပြောပြန်ပြောဒါကဘုရားပွတ်မှာပေါ်တဲ့တရားဆိုတဲ့ဒီတရား။မှန်ပါပါ။ဘုရားရှိဥစွာတရားဟုဟောနိုင်တယ်ဆိုတဲ့ဥစ္စာတရားတော်မှာလို့သစ္စာဟောတယ်။ဘယ်ဘယ်လာလာပါဟောလိမ့်မလို့ခင်ဗျားတို့မစင်စားနဲ့ဒီသစ္စာပဲဟောမှာပဲ။ဒါပြန်တရားတော်မှာတို့တဏှာကဘာသစ္စာ။မင်းဖြစ်ပေါ်လာတဲ့ကျိုးခန္ဓာ၅ပါးကအင်းသိတာလေးကအင်းသူတို့ကခုချိုးအောင်ကြံ့သွားလို့ရှိရင်ချုပ်လိုက်သွားရင်ချုပ်သွားမယ်ဆိုဘာသစ္စာ။အော်ဒီလိုဒီလိုခင်ဗျားတို့အကြောင်းကိုသိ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 ပြီးသွားကြစမ်းပါဆိုတာကောတရားဓမ္မတို့ဒီနေ့ရေးလဲပါလားရေးလဲပါဗျာရှင်းတော်ပြီခမောင်းမှန်ပါပါရှင်းတော်ပြီရှင်းတော်ပြီဂိုင်းတရားဓမ္မတို့ကျင့်ရမှာကတော့ဖြင့်ခொနည်းကနှစ်ခုကျင့်လဲနိဗ္ဗာန်ရောက်တာပဲယခုနောက်ပြောတဲ့နှစ်ခုကိုကျင့်မြင်ရင်ကိုနိဗ္ဗာန်နိဗ္ဗာန်ရောက်တာကြီးပဲဆိုတာကဖြင့်နိဗ္ဗာန်မရောက်တဲ့တရားကိုမရှိဘူးပြန်ပြောပါဦးဒကာရမတို့ခန္ဓာ၅ပါးကဘာသစ္စာဒုက္ခသစ္စာပါဗျာသူ့အကြောင်းကသမုဒိယသမုဒိယသစ္စာအင်းဒါကြောင့်အကြောင်းသမုဒိယအကြောင်းအကျိုးဒုက္ခသစ္စာဘောရဲဒီလိုသိနေတဲ့ဉာဏ်လေးကဒုက္ခသစ္စာအင်းဒီဉာဏ်တိုင်းပဲဒကာရမသူတို့တို့ခုချုပ်အောင်ကျင့်လိုက်လို့ချုပ်များသွားရင်ဘာဖြစ်လဲအဲ့ဒီကြရတယ်တဏှာနိရောဓနိဗ္ဗာန်ဖြစ်ပြန်တဏှာချုပ်သွားရင်ခန္ဓာချုပ်တာတဏှာနိရောဓနိဗ္ဗာန်ဖြစ်ခန္ဓာနုကတော့ခန္ဓာနိရောဓနိဗ္ဗာန်မှန်ပါအခုကတော့ဟောနိဗ္ဗာန်ဒီနှမျိုးတဲ့ဘုံမရှိဘူးတရားတော်တဏှာချုပ်အောင်ရှုတဲ့နိဗ္ဗာန်ရောက်တာပဲခန္ဓာချုပ်အောင်ရှုတဲ့နိဗ္ဗာန်ရောက်တာပဲဆိုတော့ဩခင်ဗျားတို့နိဗ္ဗာန်ရောက်တရားဘယ်အများရှိပါလိမ့်မလို့ဆိုတော့ကိုယ်ခန္ဓာထဲမှာပဲရှိနေတယ်နိဗ္ဗာန်ရောက်ကြောင်းတရားလည်းကိုယ်ခန္ဓာထဲမှာပဲမှန်ပါနိဗ္ဗာန်ကလည်းဒီခန္ဓာဆုံးမှာပဲရေးမိကြပါလားကဲဒါဖြင့်ဒကာဓမ္မတို့ရှေ့တလန့်တက်ကြပါအောင်ဆိုသစ္စာနှခါသစ္စာ၄ပါးနှခါတွေ့သွားပြီနော်ကဲသွားကြအောင်ဆိုသနာပဲကလာပါလိမ့်နော်အာရဏသစ္စာပါးကလည်းလာတဲ့အာရဏသစ္စာပါးမြန်မာလိုသုံးလိုက်တော့ခင်ယမင်းရပစ္စည်းဖြစ်သွားတယ်သစ္စာပါးပေါ့ဗျာနော်ရေးမိကြသနာပဲကလာပါလေခင်မင်းရကလာခင်ဇာမင်းဇာကလာတယ်ဆိုလဲပန်းတာပဲနော်ဒါပြန်ခင်ဇာမင်းဇာကဘာသစ္စာလဲဒုက္ခသစ္စာသနာကဒုက္ခသစ္စာဒီလိုသွားရမှာกว่าမင်းတို့ကတဏှာသမှုတရားတုံးနေယူထားလို့လွဲနေတာလေရှင်းမလားရှင်းပါခင်မင်းဟာမရှိပဲနဲ့တဏှာကပေါ်ပါပေါ်ပါဒါပြန်ခင်မင်းဟာကအင်းတဏှာကဒုက္ခသစ္စာအင်းသိတယ်ညာလေးကအဲ့ဒါခင်ရမင်းရဆုံးသွားမယ်ဆုံးအောင်လုပ်လိုက်မယ်ဆိုရင်ဘာဖြစ်မလဲ yeah. အခုနိဗ္ဗာန်ရောက်တဲ့တရားကြီးပေါ်ကြပါလားဩနိဗ္ဗာန်ရောက်တဲ့တရားတွေဟာသူတရားရှုလဲနိဗ္ဗာန်ရောက်မှာဒါရှုလဲနိဗ္ဗာန်ဒီဘက်ကရှုပေါ့နိဗ္ဗာန်အဲဒီဘက်သုံးခုရှုပေါ့နိဗ္ဗာန်ဩနိဗ္ဗာန်ရောက်တရားတွေပုံနေပါရဲ့သားနဲ့ဒီထက်ဘယ်ဟာများလို့ရပါမလို့ကျုပ်ပြင်နိဗ္ဗာန်ရောက်တရားမတွေ့သေးပါဘူးဆိုလို့ရှိရင်ပရိလေပင်ဆိုရှာတာပဲဟုတ်ဘူးလားပါ11ဆိုပရိ11ဆိုပြီးကြလာဘေးမှာရှောက်ရှားတာမှန်ပါဘေးမှာရှောက်ရှားတာရှားလေဝေးလေမှန်ပါဘာကြရှားပါရှားလေဝေးလေအဲနိဗ္ဗာန်ရောက်တရားဘယ်များရှိပါမလို့ကျုပ်ဖြင့်အခုရောက်အခုလိုရင်တယ်အင်းနိဗ္ဗာန်ရောက်တရားကဒီခန္ဓာကရင်လည်းပြုံးပါလိမ့်မယ်တဏှာကရင်လည်းပြုံးပါလိမ့်မယ်ဘာဖြစ်လို့ပြုံးတာတုန်းဆိုတော့မသိတဲ့လူအတွက်ဘဝနဲ့ပြေကလာပြုံးတာနိဗ္ဗာန်တရားကပြုံးတတ်မယ်ဆိုပြုံးမှာပဲ။နိဗ္ဗာန်တရားကတဏှာဖြစ်ဖြစ်ရှိတယ်နိဗ္ဗာန်ရောက်ကြ။တဏှာဖြစ်ဖြစ်ရှိဘူး။အာရဏဖြစ်ဖြစ်ရှိဘူး။ဆုံးအောင်ရှင်ရင်အကုန်ရောက်မှာကြီးပဲ။ဘုက္ခမမရောက်တာပါသေးရဲ့။ပါပါပါ။အဲ့ဒါကြောင့်ဒကာဓမ္မတို့သူဖြင့်အသက်ကလည်းကြီးဝေဒနာကလည်းထူနေနိဗ္ဗာန်မှာရောက်ပါတော့မလား။ဩနိဗ္ဗာန်ရောက်တဲ့တရားအသက်ကကြီးတာကလည်းစရာရှိလိုက်ရင်နိဗ္ဗာန်ရောက်တော့မယ်။အဲဝေဒနာကများတယ်ဆိုဝေဒနာရှိလိုက်ရင်နိဗ္ဗာန်ရောက်မှာအဲ့ဒါသူကညီလုံးများထုတ်မှန်ပါအသက်ကလည်းကြီးပြန်ဝေဒနာကလည်းထူပြန်ဒီဘုရားဒီမြတ်ထမင်းရှော့မြတ်ပြက်လိုက်မှန်ပါဖြစ်မဖြစ်လေဗျာဟမ်တရားတွေ့ပြီးတော့ဘာဖြစ်နေလဲရှော့ပါဗျာ
်တရား तू อ่ะတွေ့နေတယ်လို့သူစိတ်တည်းထင်ရလားကြီးပါဘူး तू ကြီးတယ်ကြီးလေအသက်ကလည်းကြီးပြန်တယ်ဆိုတော့အသက်ကြီးလို့ရှိရင်ဒါဒီတန်းခေါင်းကမှရှိတယ်ဇရာဆိုတဲ့ဒေသောရှုလိုက်လို့ရှိရင်မရဘူးလေရရပါဘူးအဲ့ဒါသူ तू သက်ကြီးတာကိုကအသက်သာကြီးတယ်ဆိုဘာကြီးနေလို့သိတာဘာလို့ကြောင့်ကြီးတယ်လို့ तू မသိတော့မရှိတော့ဘူးပေါ့ဗျာမှန်ပါဗျာအခုတော့ဒေသောကြောင့်ရင်ကျရတယ်ဆိုတာသိတော့အဲခန္ဓာကိုယ်ရဲ့ဒေသောတာရှုနေလိုက်လို့ရှင်းတယ်ဥပါဝနိဗ္ဗာန်မရောက်ဘူးလေရောက်ပါဘူးဗျာတပည့်ကြဒေသောသိမ့်ကဘာကြီးပါသိမ့်တာဗျာမှန်ပါဗျာဝိညာဉ်ရဲ့ထူးနေတယ်တဲ့ကြောင့်ဒီဘဝဒီမြတ်ဓမ္မရဲ့လို့ဥက္ကမောင်ခင်ဗျားလည်းကြီးကြီးကြီးမနော်မှန်ပါဗျာသစ္စာမသိရင်ကြီးချမ်းမှန်ပါဗျာအသက်ကလည်းကြီးပြန်ဝိညာဉ်ကလည်းပေါ်ပြန်ခုမှလည်းတရားတွေ့တော့ရပါဘူးချွတ်တို့အမှန်တရားတွေကဓမ္မတွေကတခါလဲဘယ်မှာလဲနောက်ထိုင်လိုက်မှန်ပါဗျာအတက်လျှော်တယ်မလျှော်ဘူးလားသူပြောတာကသူတည်းမှာအသက်ကလည်းကြီးပြန်ဆိုတော့ဩဇရာဇရာသူသိမြားတယ်ဇရာကိုသိပြီဒီကရဇရာကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဖြစ်ပါရဲ့တဲ့ ਨੇ ဒကာဓမ္မတွေကဒါမဂ္ဂသစ္စာလို့လည်းမသိလိုက်ဘူးမဂ္ဂသစ္စာသဘောရောက်အောင်လည်းမရှိဘူးအဲ့ဒါကြောင့်ဥက္ကမောရသူကြီးလုံးတွေကလည်းဆိုလို့ရှိရင်ရမှပစ္စည်းမြင်ပြီးဒီကလာမလို့ခြင်းနဲ့ကြီးလုံးဖြစ်မှန်ပါဗျာဘလို့ဆိုးသွားသွားဆိုးသွားသူကြီးလည်းညီးပုံလေးဥက္ကမောင်တို့ခင်ဗျားတွေလည်းညီးရမှာပါပဲတဲ့။ဘယ်နဲ့ညီးတယ်အသက်ကလည်းကြီးပြန်။ဟမ်ဝေဒနာလည်းထူပြန်ကြောက်တော့ဆိုရင်ရမှာထင်ပါဘူး။ဘွားကြလိုက်တာ။ဘုရားဓမ္မတွေအခုဘွားကြလိုက်တာဆိုတာသဘောကျ။အသက်ကြီးရင်အသက်ကြီးရဲ့ဇရာကိုဖြစ်ပျက်ရှု။ဒါနိဗ္ဗာန်ရသွားတာပဲ။သဘောကျလား။ကျပါလား။အနာအများပြန်ရင်ကောဝေဒနာအနာဖြစ်ပျက်ရှုလိုက်လို့ရှင်ဥက္ကမောင်ဘာဖြစ်မလဲ။နိဗ္ဗာန်ရမှာ။သူကနိဗ္ဗာန်ရမယ့်တရားကိုပေါ်နေတဲ့သူတဏ္ဍာမှာအဲ့ဒါသူရတော့မှမဟုတ်ပါဘူးတဲ့။ခွာကြနေတယ်ထိပေါက်နေတာသူကနံပါတ်မမှတ်မိတယ်နဲ့ကိုမသိတော့ဘူး။ရင်းနေပလား။ကဲဥက္ကမောင်ဘလောက်နဲ့နာသွားတာ။နာပါပါဗျာ။ကဲဒါဖြင့်နောက်ညီးတဲ့အထက်မှာနိဗ္ဗာန်ရောက်ပါတယ်လို့မှတ်ကြ။သဘောကျ။ညီးတဲ့အထက်မှာနိဗ္ဗာန်ရောက်ပါ။ညီးကြတယ်မှာခင်ဗျားဘယ်နဲ့ညီးလဲရှိတယ်။အသက်ကလေးကြီးပြန်။ဘုရားနာလည်းထူပြန်ဆိုတော့ဒါရှိရာတွေပေါ်နေတာ။အသက်ကြီးတော့ဇရာကိုရှုလို့ဗျာမှန်ပါဗျာသဘောကျလားဇရာဆိုတော့အခုဆရာဘုန်းကြီးလည်းပြောပြောတယ်တေဇောနော်လို့ဆိုတော့ဒီပူပူရဲ့ရုပ်ကလေးကပူလိုက်အဲနည်းနည်းပူလိုက်များများပူလိုက်ခဏခဏဖြစ်ဖြစ်မတွေ့ရဘူးလားဗျာတွေ့ရပါတယ်အဲသူကနှိမ့်ဆက်နေတယ်ပြိလိနာတာသဘောကမရှိဘူးလားအဲ့ဒီသစ္စာဆိုင်အောင်ကနှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့သာရှုနေဒုက္ခမောင်းမရဘူးလေရရပါတယ်နှိမ့်ဆက်ပြန်ပြီလည်းသိတာဒီနှိမ့်ဆက်တာနဲ့မနေရင်ဘူးဆိုရဲညာမလာဘူးလားမလာပါဘူးအဲလာလို့ရှိရင်လည်းနှိမ့်ဆက်တာတွေအကုန်ချုပ်သွားရင်လည်းဘာခေါ်ကြမလဲနိဗ္ဗာန်ပဲဆိုတာဥက္ကမမသိကြဘူးလားသိကြပါဘူးအင်းဒါနဲ့ကျုပ်ကအသက်ကလေးကြီးပြန်ဆိုတော့ခဲ့သွားမခဲ့ဘူးလားခဲ့ပါတယ်ဒီတဲ့အသက်ကြီးတွေများလဲစောင်းပြောနေတယ်လို့အောက်မေ့မနေနဲ့နော်အောက်မေ့မနေနဲ့ဥဟာကဒီတဲ့အကြီးဆုံးကပြင်းနေတယ်ဘယ်လိုမှမင်းကအသက်ကြီးလေသူကသစ္စာပေါ်လေလေမှန်ပါဗျာဝေဒနာထူလေလေမှန်ပါဗျာသစ္စာပေါ်လေလေသစ္စာပေါ်လေလေပဲမှန်ပါဗျာသဘောကျလားမှန်ပါဗျာအဲ့တော့ဒီသစ္စာဒီကျွတ်တို့ဒီဝေဒနာကလည်းဒုက္ခသစ္စာပဲမှန်ပါဗျာဥဒ္ဒတ္တဇရာကလည်းဒုက္ခသစ္စာပဲဒုက္ခသစ္စာဆိုလို့ရှိရင်ဒုက္ခသစ္စာကိုပြင်ញင်းရတဲ့ကျွတ်တို့ကပိုင်းခြားနိုင်အောင်မင်းနဲ့ပိုင်းခြားပါလားမှန်ပါဗျာမရမယ့်တရားလို့ဆိုလို့ရပါမရပါဘူးဗျာဒုက္ခမပိုင်းခြားဘဲနဲ့နိဗ္ဗာန်ရောက်တဲ့ဖရာများတွေ့ဘူးရလားတွေ့ဘူးပါဗျာနိဗ္ဗာန်ရောက်တဲ့ယန္တာရောမရှိပါဘူးနှုတ်ဘောင်းညီလုံးထုံးနေတော့ဒုက္ခမိုက်တရားဒုက္ခရောက်မိုက်တရားတွေကိုဒုက္ခမိုက်တရားပိုင်မနေနဲ့သိအောင်လုပ်နေမပြီးဘူးလားပြီးပါတယ်အခုတော့ဒုက္ခရောက်တဲ့နဲ့ကျုပ်တော့မရတော့ပါဘူးဆိုတော့ခွာကြသွားရရမယ့်ဥစ္စာဘယ်နဲ့ဖြစ်သွားလဲရရရှောင်းဟမ်ရှောင်းတဲ့အိဗံမရဘူးလားရပါတယ်ဒါနဲ့ဥက္ကမောင်မသိတယ်လို့ကတော်တော်ခက်ပါလားမှန်ပါဗျာကလေးလေးရွှေကောက်ရတယ်လို့ဖြစ်နေတယ်ဟမ်ကလေးလေးရွှေကောက်ရတာဥက္ကမောင်သုံးလိုက်ကလားမသုံးတော့ပါဘူးဗျာအဲ့ဒီမလားဒီတရားဓမ္မတွေဘယ်နှဖြစ်ရွှေကောက်ရရွှေကောက်ရဆိုလို့ဖြစ်တယ်သုံးလိုက်ကြရလားသုံးလိုက်မယ်ဆိုလို့ရှိရင်ဖြစ်တာအမှန်ဖို့တန်တဲ့ညံပဲလို့ဆိုရင်လည်းမလို့ဘူးဗျာသုံးတော့ပါဗျာရှင်းညာဗလားကဲဒါဖြင့်အသက်ကြီးလိုက်ရင်လည်းဘာလုပ်မလဲကြီးတဲ့တေဇောကိုကြီးအောင်လုပ်နေတဲ့တေဇောဖြစ်ဖြစ်ရှုဝေဒနာထူးလိုက်ရင်ဝေဒနာဖြစ်ဖြစ်ရှုလိုက်အဲ့ဒီဖြစ်ဖြစ်ဆုံးရင်ဘာခေါ်ကြမလဲနိဗ္ဗာန်ရှုတဲ့ညာကဒါနဲ့မညာနဲ့နိဗ္ဗာန်ပေါ်ဖို့ရာကိုခင်ဗျားတို့ကိုတရားကနာရှုပါဆိုပြီးအိဟိပတ္တိကောအိဟိလာခဲ့ပတ္တရှုကဲဒီပါဠိတော်နဲ့မကိုက်ဘူးလားကိုက်ပါဘူးဗျာဒါတော့အိဟိကအိဟိလာခဲ့ပတ္တကအိဟိကလာလိမ့်မစွနဲ့ဥက္ကမရှေးတံပါနေတယ်လာခဲ့တာလို့ခဏပါရင်းမိကလားအေးကြီးကဘာတော့လာခဲ့တယ်ဝေဒနာကလာခဲ့လာခဲ့လို့ခေါ်တယ်
ဟုတ်လားခင်ဗျားတို့ကဘာလို့အောင်ပတ်တာကဘာလဲအဲလာခဲ့ရှုပါလို့ဟိုကခေါ်နေဒီနေရာရှုဒီနေရာရှုလို့ခေါ်နေတာမှန်ပါဘူးဟုတ်လားမရှုနိုင်ဘူးမင်းနိုင်ငံနဲ့ရံပြလိုက်မယ်ဆိုရင်တော့မတတ်နိုင်ဘူးရင်းပြီလားခင်ဗျားတို့ကရံပြနေတာများတယ်ဝေဒနာပေါ်လာရင်ဘာလုပ်မလဲရံပြနေတယ်ဖြစ်ပြကိုမရှိဘူးကျုံမှာဖြစ်ရတယ်ချင်းကြည်စမ်းပါဦးအနာပံခြေောက်ကလေးအနာပံခြေောက်လူလာရင်ထိုးပြနေတာဘယ်နဲ့ဖြစ်နေရှင်းပြီဗလားအတော်မဆိုးဘူးလားဟုတ်ပါဘူး gain ဒါဖြင့်ငရမတို့နိဗ္ဗာန်ရောက်မဲ့တရားကိုပဲလဲခင်ဗျားတို့ဒီသူကနိဗ္ဗာန်ရောက်မဲ့တရားကအေဟိပတိကောအေဟိလာခဲ့ပါပတ္တကရှုပါလို့ပြောပါရဲ့တန်းနဲ့ခင်ဗျားတို့ကမရှုခြင်းဘူးတရားကိုကြက်တည်းမရှိဘူးဒီလိုလုပ်တယ်မှန်ပါပါဗျာဒီအနာကြက်တည်းမရှိဘူးမှန်ပါပါတပည့်ရပါပရိယောတောင်ထုံးမယ်ဖြင့်နိဗ္ဗာန်ရောက်မဲ့တရားခေါ်နေတာပရိယောထုံးမယ်လို့စိတ်ကူးတဘောကြ။ကြောက်။ဒီလောက်ယုံဆိုးနေတာတော့ပြန်နိဗ္ဗာန်ရမှရပါမလားတရားဓမ္မတို့။မရပါဘူး။ဒါတရားရှိပြောင်းလဲတာဗလား။ပြောင်းလဲပါဘူး။အသက်ကြီးရင်လည်းဘာရှိရမလဲ။တိသောရအနာများရင်လည်း။အဲ့တော့သူတို့ကခင်ဗျားတို့ပါဇက်ကထွက်လာတာကသူတို့ကခေါ်လို့ထွက်တာဗျ။မှန်ပါပါ။အနာကခေါ်လို့အနာရှိမှသိတာမဟုတ်လား။မှန်ပါပါ။အိုရာခေါ်လို့အိုရာသိတယ်ညာမလိုက်ဘူးလား။မှန်ပါပါ။အဲ့တော့ငါရှိပါငါရှိပါဆွေသားနဲ့ခင်ဗျားတို့ကသူနဲ့တော့ပြန်ရံဖြစ်တာကသစ္စာမသိလို့မှန်ပါပါရှင်းမလားရှင်းပါသစ္စာသိတာနိဗ္ဗာန်ရမှန်ပါပါသစ္စာမသိတော့ရံဖြစ်တော့ဒေါသတောကပရိဒေဝဆိုပြီးအပေရောက်ပေါ့မှန်ပါမရောက်ဘူးကျောက်ပါခဲရတယ်ဥက္ကမံတကယ်ရှိမူပြောင်းတတ်ပလားမှန်ပါဘယ်လိုပြောင်းနော်မှားလဲရှိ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 ပဲမှန်ပါဘောကြကြပလားအမလေးတရားဓမ္မတို့โอนาติခမားတို့အဖော်မလို့ရအောင်လို့ဒီဥစ္စာဦးရမှာမြတ်ကြောက်လိုက်တာကြောက်တာကြောက်နေအတွင်းရောက်နေပြီကြောက်တာကြောက်နေတာပဲအတွင်းတော့ရောက်ပလားရောက်ပါဗျာနားမှာလည်းကြောက်တယ်တဲ့အင်းနားမှာကြောက်လို့ရှိရင်လည်းခင်ရတဲ့နိဗ္ဗာန်ရအောင်လုပ်မှာပဲဒီခန္ဓာရှိနေတော့နားမှာပဲမှန်ပါဗျာတေးရမှာကြောက်တယ်ဆိုတာကောခန္ဓာရောက်မှာသေးတဲ့တရားခန္ဓာကိုယ်ထဲမှာပထဝီဓာတ်အဘောဓာတ်တေဇောဓာတ်ဝါယောဓာတ်တွေကသူသားယောက်ျားတွေလို့ခင်ဗျားမဟုတ်လားဟုတ်ပါပါအဲ့ဒါကသေတဲ့တရားတွေရှိနေတာတရားမှာကြောက်နေလဲတရားသူတို့တတ်တယ်နဲ့တရားမှာပဲရှင်းညကောင်းပြီဒါဖြင့်ဓမ္မတို့နောက်ဆုံးတွေ့ကြအောင်သူဇေယမာရဏကဘယ်ကလာတော့ခန္ဓာပါပါဒီခန္ဓာငါးပါးတခါဘယ်ကလာကြလဲတဏှာပါပါတဏှာဘယ်ကလာလဲသာသနာပါခန္ဓာစဉ်ပါမြန်မာလိုပြောလိုက်ကြခင်ဗျာမင်းရကလာတာခင်ဗျာမင်းဇေယကလာမှန်ပါတဘောကြခင်ဗျားတို့ကလည်းခင်ဗျာမင်းဇာမရှိရင်ဒီရမပြောဘူးပြောတယ်ဘယ်နှမပြောကြပါလဲခင်ဗျာမင်းဇာမရှိရင်မပြောပါဘူးဗျာရင်းတော့ကွာဒီညံသားနဲ့သမီးနဲ့နေခဲ့တာအခုတော့6တောက်ကြီးပြေးကြဆိုဖြစ်ကူဗတ္တမီတွေကခွက်ကုန်လို့ရှိရင်ဘာဖြစ်လို့လုံးဟာဒါရင်တဏှာမဖြစ်ရလို့ပေါ့ဗျာတဏှာဖြစ်ရရင်လည်းခန္ဓာဖြစ်အောင်မှာပဲခန္ဓာဖြစ်ရင်လည်းဥနာတွေကိုယ်ပိုင်ရအောင်မှာပဲအဲဒါခင်ဗျားတို့ကလည်းခင်ဗျာမင်းဇာမရှိရင်ခင်ဗျားတို့ကနေဖြစ်ကြမဖြစ်ပါဘူးမဖြစ်ဘူးတဲ့ခင်ဗျာမင်းဇာမရှိလို့ရှိရင်ဖြင့်စုပ်စိတ်တင်ဘယ်နဲ့တော့ဖြစ်နေတယ်ပြောရပါဘူးကြီးနေဖို့ဖို့ဇာကြီးဖြစ်လို့အိမ်များဘာဖြစ်နေတာတော့ခင်ဗျာမင်းဇာခင်ဗျာမင်းဇာမရှိတာခင်ဗျာတဏ္ဍာကရှိသေးရဲ့ရှိပါဘူးခင်ဗျာတဏ္ဍာမရှိတော့သူဘာဝန်လာတော့ဆိုတော့ပြင်းတတ်တဲ့ကောတိဇဆိုတဲ့ဒေါမနတအနုဇာဝန်လာမှန်ပါဗျာတပည့်ကြသောနာသာအနုသာဝင်မလားဝင်ပါဘူး gain တယ်သောနာသာဝင်လာတဲ့ခါကြလို့ရှင်ဒကာဓမ္မတို့ဒီသောတာကပရိစ္ဆေသမုပ္ပါမစသေးဘူးလားစပါဗျာဒါရင်ပြင်းတဲ့ပုဂ္ဂိုလ်ဟာပြင်းခြင်းကြောင့်ဥပါဒိအပယ်သွားရမှာမှန်ပါဗျာသဘောကျ gain တယ်ဖြင့်ဒကာဓမ္မတို့အလုတ်ကိုစကြဆိုတော့ဖရဲခင်ကိုရမေကြီးဟာဒီလေးပုံအခုပြထားတာဒကာဓမ္မတွေ၄မျိုးရှင်းညာရှင်းပါဗျာအရင်ကရမရီလေးမျိုးကသူ့အကြောင်းကျဆက်တတ်ကြသရပြာလေးမရဏဘယ်ကလာတော့ခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးဘယ်ကလာတော့ခန္ဓာဘယ်ကလာတော့ခန္ဓာမင်းအာရဏကလာတယ်ရှင်းမလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီဟာကျွတ်တို့ဒီဥနာတိကြီးဟာတဘောမှာလည်းကျွတ်တို့ဓာတ်နဲ့တွေ့ကြနောက်ဘဝကြတော့ဘဝတိုင်းဒီဟာနဲ့ကျွတ်တို့သည်အသက်ပြောက်ခဲ့ရမှန်ပါဗျာဆိုနိုင်ကြဘူးလားဆိုနိုင်ပါဘူးဩဘယ်နဲ့ကြောင့်ဘုရားမြတ်စွာသံဃာမှာဥနာသေးတဲ့နေ့ကြီးဇတ်သိမ်းခဲ့ရပါလိမ့်မယ်လို့မေးတော့ခင်ရမင်းရကျွတ်တို့က
ခင်ဗျာမင်းရကိုကျွတ်တော့ဘယ်ခါကာလမှာခင်ဗျာမင်းစရာမဟုတ်လို့မတွေးဘူးလို့ဒီကြောင့်လမ်းဆုံးဆိုသွားတယ်မှန်ပါဗျာတပည့်ကြလားမှန်ပါဗျာဒါကြကြစဉ်းစားပါတေသာဟောတော့မလို့တေသာဟောတော့မလို့ဒကာရမတွေကြကြစဉ်းစားပါဘုရားများစွာသံဃာကလွန်ခဲ့တဲ့ဘုရားကလည်းဥနာသေးမှချွတ်တို့သည်ဇသိင္ကဲ့မှန်ပါပါဒီဘုရားလည်းပဲဇသိင္မထင်ဥနာသေးမှသတိပါပါဗျာအင်းနောက်ဘုရားကိုလည်းသစ္စာမမြင်သေးရဥနာသေးမှသတိပါပါဟောသုံးချက်ဘုရားကဟောလိုက်အင်းတတ္တဝါတွေဥနာသေးကြီးအဖို့လုတ်ပြီးဒီကာလနေကြဘယ်နဲ့ကြောင်ပါလိမ့်မလို့လို့မေးလိုက်တဲ့အခါဘယ်လိုစဉ်းစားတင်တယ်ဆိုတော့ကူစဉ်းစားပုံတော့ဖြင့်ဥပါဝပေါ်ပြီဗျာဟုတ်ပါပါဦးနာသေးဘက်ကလားဟုတ်ပါပါခဏငါဘဘက်ကလားဟုတ်ပါပါတနာဘက်ကလားဟုတ်ပါပါဟောဒါဖြင့်ခင်ဗျားတို့ခင်ယမင်းယာဆိုတဲ့ဥစ္စာခင်ဗျားတို့ခန္ဓာငါခင်ဗျားတို့ခန္ဓာဆိုလို့ဟုတ်တာပဲမှန်ပါပါပါသမီခန္ဓာဆိုရင်ဟုတ်ပါပါဗျာဟုတ်တာပဲဆိုတော့ဒကာရမတို့ဖျားပွန့်လာတာဒီဘယ်ကျိုးမှာပွင့်လာတာတုံးဆိုတော့ဩတတ္တဝါတွေကြည့်ရတာဘုရားသခင်ကိုရမေကြီးကဘုရားပြစ်တဲ့ခါမှာတယောက်ကြည့်လိုက်ပြန်လဲအန္တရာကင်းလို့ဖိကင်းပါစေလို့မေတ္တာပို့ကြည့်လိုက်ပြန်လဲဩနာတရားပါနေနဲ့ရပါဘူးလက်လျှော့သဘောကျဘုရားတရားလည်းမာကရုဏာနဲ့ကြည့်လိုက်တယ်အန္တရာကင်းလို့ဖိရှင်းပါစေလို့ကြည့်လိုက်ပြန်လဲဩနာတိကြီးသူ့အပြည့်ဆုံးကပါလာအန္တရာကင်းလို့ဖိရှင်းနိုင်ကြမြင်ရလားမြင်ပါဘူးဗျာသူတို့ကြည့်ရတာပင်မလိုက်ဖះကဖះသိပ်ပင်မှန်းတာပဲခင်ဗျားတို့ကျွတ်တို့ကြည့်ရတာလေခင်ဗျားတို့ကတော့ဖေးလိန်အင်းကြွဝါနေလို့ကိုကကိုတော့ဟုတ်နေတာပေါ့လေဖះကဖေးကနေကြည့်ရတာတော့အမြင်ကျေကျေနဲ့ကြည့်လိုက်တော့ဟောကိုကအယူပြုံပြုံနေတာကိုမှန်ပါလားအင်းဦးနာသေးဦးရဆိုင်ဆိုင်နေတာမှန်ပါလားဦးနာသေးဦးရခန္ဓာကြီးကဆိုင်မနေဘူးလားဆိုင်ပါပါအဲ့တော့ဖះကတော့ယမရှာတနာလိုက်တာတနာလိုက်တာခင်ဗျားတို့ကတော့ပြင်ပြုံမြန်နေသေးဦးနာသေးလက်ရှိနေဥက္ကမောင်းတော့ဘယ်လိုများနေပြုတ်လာတယ်ပြုတ်နေတယ်။ဦးနာသေးလက်ရှိနဲ့ပြုတ်မြန်နေလိုက်သေးတယ်။သူများကဖြစ်နေငန်းမဖြစ်ဘူး။တပည့်ကြလား။သူများမသားကိုပြုတ်ပြီများကိုယ်ကပြန်လာခဲ့။ပြောရတယ်နေနိုင်ပါသေးတယ်။မလာဘူးလား။အဲဒါဖြင့်ဓမ္မတို့ဖះကဒီလိုပြုတ်နေတဲ့ပုဂ္ဂိုလ်များဩအယူပြုံးပဲ။ဥက္ကမောင်းစွရမလားမစွဘူး။စွရပါဘူး။သူ့ဦးနာသေးရဲ့ပါမပါ။ပါပါဗျာ။ပါနေရတယ်သူကပြုတ်နေတာဘာဖြစ်လဲ။ယူပြုံးပါဗျာအယူပြုံးမှာအန္တရာကင်းလို့ဘေးရှင်းလို့ပြုံးတာလားမဟုတ်ပါဘူးဗျာယူလို့ပြုံးမှန်ပါဗျာဘယ်လိုယူတာတုံးဆိုတော့မဟုတ်မတကားกว่าတယ်အဝိဇ္ဇာယူယူနေတာလေမှန်ပါဗျာတပည့်ကြဘာယူတယ်ဗျာမဟုတ်ပါဘူးမဟုတ်မတကားဆိုတာအဝိဇ္ဇာမသိယူယူနေတာกว่าရိမ့်မိဗလားတရားဓမ္မတွေဘာယူတယ်မသိယူကဲမသိယူကဘာမသိတာတုံးသစ္စာလေးပါမသိတာกว่าရှင်းမလားမသိတာပါမသိတာဩသားနဲ့သမီးနဲ့ဆွေးနေမြင်တဲ့သားလေးလူလားမြောက်လားလို့အင်းသမီးလေးလူလားမြောက်လားလို့အင်းချဲချဲလေးလေးရှိလားလို့ဒုရုဘောမိုက်ကလေးဖြစ်လားလို့ကုညီဘောလေးရလားလို့အာထဝေရလေးအကြောင်းလေးပေါ်လားလို့ပြုံးမြန်နေလိုက်သေးတဲ့မင်းဥပတွေကဟမ်ဦးနာသေးတော့လက်မကြည့်မိဘူးကြည့်ပါဦးဗျာအင်းဘုရားနေကြည့်တော့အင်းတော်တော်ယူသေးတယ်မဆိုရဘူးလားဆိုရပါဗျာဘာဖြစ်လို့ပြုံးနေကြတော့ဆိုတော့မသိပြုံးပြုံးတယ်မသိတာပါမသိတာတော့သစ္စာလေးပါမသိတာအဝိဇ္ဇာမဟုတ်လားဒါဖြင့်ဥပါဝေဒီပြုံးနေကြလို့ဆိုလို့ရှိရင်များကောင်းပြုံးတော့ဘယ်နည်းနဲ့မှဆိုလို့မရဘူးရနိုင်ကြပါမလားတရားဓမ္မတို့ဘာပြုံးလို့ပြုံးပြုံးအဲ့တော့ခင်ဗျားတို့ကလည်းခက်လိုက်တယ်ဖြစ်ချင်းလက်တို့ပြီးတယောက်တယောက်များပြုံးမြန်နေလိုက်တဲ့အခါကြိတ်တော့ဖရာကသဗ္ဗိညာဉာဏ်နဲ့ကြိတ်တော့ဩယူတာအဖို့ညှိများပြုံးနေသေးတယ်ရိမ့်မိဗလားယူတာပဲလေတော့အဖို့ပြုံးနေတယ်ခင်ဗျားတွေလက်တော့ပြီးပြုံးမြတ်နေကြနေဦးကိုရောကြလေးတွေတွေ့နေလို့နော်အဲဒါလေလမ်းတော်လေသမီးလေးအကြောင်းညင်ညွတ်လို့အဲယောဂဝေဒနာတိန်လုံးကင်းပြီးစိဝေးလေးကဖြောင်းနေလို့များပြုံးမြတ်နေနဲ့ဦးနာသေးကပွေထားတာမှန်ပါဗျာဦးနာသေးကဘယ်နဲ့နေလဲပွေထားပါဗျာအဲတစ်ချက်ဖောက်လိုက်ရင်ဘယ်နဲ့နေလဲဒီချက်ပေါ့ဘိုင်းမင်းလဲပေါ့ဒကာရမတို့ဥက္ကမောင်းမှန်ပါဗျာဘာမသိလို့ဒီလောက်ပြုံးနေတာတော့သစ္စာမသိဘူးဗျာသစ္စာမသိတာဘယ်သူတော့ဝိညာဉ်ပါဗျာဝိညာဉ်ဆိုတော့ဝိညာဉ်ယူတယ်ဆိုတော့မောဟမတကဆိုတာမကြိုက်သေးဘူးလားမကြိုက်ပါဘူးဗျာသဘောကျအဲ့ဒါကြောင့်ဒကာရမတွေပြုံးချိန်မရောက်သေးပါဘူးအခုချိန်မှာမျက်နှာမှန်မှန်ထားပြီးဒီကာလလူရဲ့ကျွေရဲ့ကြိုးစားတဲ့စိတ်ထားလူရဲ့ကျွေရဲ့ကိုကြိုးစားတဲ့မျက်နှာနဲ့နေဖို့ပါမှန်ပါဗျာပြုံးချိန်မရောက်သေးဘူးမှန်ပါဗျာရှင်းမလားဘယ်နဲ့မှားရမ်းဆရာဘုန်းကြီးကညနေတင်းတင်းထားပြီးလောအောင်လုပ်မဲ့
ဆိုတဲ့စိတ်နဲ့လောက်ကြစမ်းပါခမရတို့အယူပြုံးတော့မပြုံးပါနဲ့ရှက်เสียကောင်းလုံးလို့မှန်ပါပါဘုရားမကောင်းဘူးလားကောင်းပါဗျာဒီကောင်ပေါ်လာယူပေါ်ပါတယ်ဘုရားဦးကြီးကဘယ်ရတော့ပေါ်လားပေါ်ပါဗျာဥပါရင်တို့ပေါ်ပါဗျာပြုံးပြုံးနိုင်ပြုံးနိုင်ဟာကိုယ်ခန္ဓာကြည့်ပြီးကြမ်းမာလို့ပြုံးတာတစ်မျိုးကိုယ်တော်သမီးလေးအကြောင်းကြီးနေလို့ပြုံးတာတစ်မျိုးစီဝါရဲ့အကြောင်းကြီးနေလို့ပြုံးတာတစ်မျိုးပြုံးတာဟူသေးရာကိုယ်တဏ္ဏနဲ့မှရှိတဲ့အိုနာသေးတဲ့ဒုက္ခသေးစာကြီးပွေပိုက်ပြီးဒီကလာပြုံးနေတော့ဒကာဓမ္မတို့ခွေးနာလောက်ပြန်ပြုံးနာနဲ့တူးနေတယ်မှန်ပါပါဘယ်နဲ့ဘာနဲ့တူးနေနာတော့မနာကြနဲ့တူတော့တူတယ်မှန်ပါပါရိမ့်မိဗလားနာတော့မနာကြနဲ့တော့ဖုံးရသေးတယ်တူတာရတာဧကံမဲ့မှန်ပါရိမ့်မိဗလားခွေးခွေးနာလောက်ကပြုံးဆိုတော့ဒကာဓမ္မတွေဘယ်ကောင်းတော့လို့မရကောင်းပါဘူးဒါရင်ဖြင့်ဒကာဓမ္မတို့ခမည်းတော်ပြုံးတာဟူသွေးဒီကားလို့ဆိုလို့ရှိရင်ဖြင့်သိသိချာချာလွဲတယ်မှန်ပါပါဩနာသေးတခါတိုင်းညာနဲ့ရှုလိုက်ခန္ဓာကိုယ်နဲ့ရှုလိုက်တော့ခန္ဓာဘာပျောက်သွားပြီခါလာဩနာသေးကိုရှာမတွေ့ဘူးဟာနေရာကြဖာဒုက္ခသစ္စာကြီးနဲ့ဥစ္စာကွဲပြီလူရဲ့ကြွေရှိပြီအဲ့ဒီလိုမြန်ပြီးရင်တော့ဥက္ကမပြုံးတော့မှန်ပါဗျာကွာမဲနှိပ်ဆက်လာခဏဒီတဘွားပေါ့ကွာမဲနိုင်ပါပြီခဏမှအောင်ပြီမှန်ပါဗျာလုံးနိုင်မေးဘူးလေလုံးနိုင်ပါဗျာအဲ့တော့ပြုံးရင်ရောက်လို့ပြုံးတာကတော့ဖြင့်ဒကာဓမ္မတို့နေရာကြတာပေါ့နော်ပြုံးခြင်းမရောက်ခဲနဲ့ပြုံးနေတာကတော့ဖြင့်မတိပြုံးတော်လည်းကောင်းဖြစ်ပါလိမ့်မယ်မှန်ပါပါဗျာမတိပြုံးပါတပါလဲဘာမှမပါပါဘူးမပါပါဘူးသဘောပါကြဒါဖြင့်ခင်ဗျားတို့တယောက်ပြုတ်ပြုံးမဲ့ခြင်းလက်တို့ကြအောင်နော်ပြုံးတယ်ဆရာဘုန်းကြီးပြောတာမကြဘူးလားတို့တို့ကြအောင်ဗျာဒီခဏကိုကြီးတဲ့ဘာရှိတယ်တော့ဦးဦးနာသေးရှိတဲ့ပုဂ္ဂိုလ်ဦးနာသေးပြောက်တဲ့ဆေးကိုတကျူးစားစားနေရမှာပြုံးခြင်းမဟုတ်သေးဘူးဘုရားကိုလည်းဆုံးမှာပါရှင်းမလားသူတော်ဘာကိုလဲလက်တို့ပြီးကရညာတင်းသဘောချင်းတိုက်ဆိုင်ကြရင်ဆုံးမပေးကြပါဘုကမောင်တုံးနေရကြလားကောင်းနေတာဖြင့်ဃာရမတို့အလုတ်သွားကြဆိုတော့ဖခင်ကကြည့်လိုက်တယ်နော်လူတွေကြည့်လိုက်ပြန်တယ်အိုနာသေးတယ်နည်းဘယ်ကများလာပါလိမ့်မလို့ဩခင်ရမင်းကလာတာဒါကြောင့်သူတို့အိုနာသေးကိုပိုင်ရနေတာဘုရုကြည့်လိုက်ကြည့်လိုက်ဒီလိုကြီးမြင်သဘောကြလားဘုရုကြီးလိုက်ကြည့်လိုက်ပါရင်မြင်နော်ဘုရားကဥနာသေးကဖေခါမင်းလာပါလိမ့်မလို့ကြည့်လိုက်ပြန်တော့လေဘုရားဩဒါဖြင့်ခင်ရမင်းရကိုဖြင့်ငါဒီကားလို့ဆိုရင်သူတို့မသိခင်ခင်နေတဲ့ဥစ္စာကိုသိမုံမုံအောင်တော့ဖြင့်ငါကြိုးစားတော့မယ်ဆိုတာဘုရားပေါ်လာအဲ့ဒီမှာတရားဟောကြတဲ့စိတ်ပေါ်လာမသိလို့ခင်နေတာကိုဒကာဓမ္မတို့ခင်ရမင်းရဆိုတာမသိလို့ခင်တပည့်ကြဒိဋ္ဌနာကပါတော့မသိလို့ခင်တာမသိလို့ခင်တာဘောကောင်ရတဏ္ဍနာဆိုတာဝိဇ္ဇာကတွဲရဲ့ကြီးမှန်ပါပါတပည့်ကြဝိဇ္ဇာနဲ့တဏ္ဍနာခေါ်လိုက်ရတယ်မရတော့မသိလို့ခင်တဲ့ဥစ္စာကိုခင်ရမယ်ရမသိလို့ခင်ရမယ်ရဖြစ်တဲ့ပစ္စည်းကိုခင်ကြခင်ခြင်းကြောင့်ဒကာဓမ္မတို့ဒိဋ္ဌနာရဒိဋ္ဌနာရလို့ဒီခန္ဓာရဒီခန္ဓာရလို့ဥနာသေးကြီးနဲ့ဥစ္စာမကွဲပဲအတူတကွာနေကြရတယ်ဆိုတာရှင်းမလားရှင်းပါတယ်တိုင်းဓမ္မတို့ဘုရားမြင်ဘူးဘလို့ရှင်းတယ်ဆိုတာသိပြီရှင်းပါပါတိုင်းဒါဖြင့်ဥနာသိလက်သက်စာခင်ရမင်ရကတော့မှတ်လိုက်ပါမှန်ပါပါဘုရားဥနာသိလက်သက်စာခင်ရမင်ရပါဘုရားဥနာသိလက်သက်စာခင်ရမင်ရပါဘုရားဂိုင်းဒီကမောင်ကြီးတေခွက်တော့ပေါ်လာပြီပေါ်ပါပါဘုရားသိချာပေါ်ပြီဓမ္မတို့မှန်ပါဒါသမသနာသုံးတဲ့အကြောင်းပြန်သုံးသပ်လိုက်တော့မှငါဘုရားရှင်ကိုရမကြီးယနေ့တော့ဖြင့်မင်းတို့အကြောင်းဖြတ်ပေးမယ်လို့ဆိုတဲ့အိဗေအပြင်ရှင်းပြီဓမ္မတို့မှန်ပါဟောဒီအကြောင်းကဓမ္မတို့ခင်ရမင်ရကိုမုံရတာဖြစ်လိုက်မယ်ဆိုလို့ရှိရင်ဖြင့်ဥပါဒင်ကျေနပ်เสียကောင်းမှန်ပါခင်ရမင်ရကိုမုံတတ်တဲ့ညာကလာပဲကြည့်လို့ဗျာမှန်ပါတပည့်ကြလားခင်ရမင်ရကိုမုံတရားဖြစ်သွားတဲ့အခါကျတော့မုံတဲ့ညာဒီမှာမလာဘူးလားမှန်ပါညာလာတော့ကြောင့်ဓမ္မတို့တဏှာနေရာမှာညာလာတော့ကြောင့်တဏှာကညာကတဏှာတပ်ပလိုက်ဘူးလားတဏှာတပ်ပလိုက်တော့ဒီကဏ္ဍလာအောင်မလားဒီကဏ္ဍမှမလာဘဲနဲ့ဩနာသေးလာအောင်မလားဩဒါဖြင့်ဒကာရမတွေဒီနှစ်ခုပြောင်းဖို့ရေးကြီးတယ်မှန်ပါပါခင်ရမင်ရကလည်းမုန်းကြဖြစ်ဖို့မှန်ပါရှင်းမလားခင်တာမင်တာကလည်းတဲ့ဒကာရမတို့ခင်စရာမင်စရာမဟုတ်ဘူးလို့အမှန်သိဖို့မှန်ပါဒီမကြည့်ဘူးလားဒါကမုန်းကြဖြစ်ဖို့မှန်ပါဒါကအမှန်သိဖို့တဘောကြဒါဖြင့်ဒါကဘာလို့မုန်းကြဖြစ်လဲမုန်းเสียမလို့ခြင်းเสียဖြစ်ဖို့မှန်ပါဗျာဒါကဘာတော့မှန်ပါဘူးမုန်းเสียမလို့ခြင်းเสียလို့အမှန်သိဖို့မှန်ပါဒါဖြင့်ဒီနှစ်ခုပြန်လိုက်လို့ရှင်ဒီဘက်ကပြီးတယ်မှန်ပါဗျာ
မပြီးသေးဘူးလားပြီးပါတယ်လေခုရှိတဲ့အနေကချစ်တို့ဘာပြင်ရမလဲတစ်ခုတစ်ခုပြင်အဲတင့်နာမနဲ့နှစ်နာမပြင်လိုက်လို့ရှိရင်ဖြစ်သုံးနယ်လေးအလိုလိုပြုတ်မှန်ပါတယ်သဘောပါရဒါရင်ဘာပြင်ရမှာပါလိမ့်တင့်နယ်နဲ့တင့်နယ်နဲ့ပြင်လိုက်လို့ရှိရင်သုံးနယ်လေးကပြင်ကြလို့သေးလားမလိုပါဘူးဒါဖြင့်ကိုရမှာလည်းမကြောက်ကြပါနဲ့နာရမှာလည်းမကြောက်ပါနဲ့သိရမှာလည်းမကြောက်ပါနဲ့ခင်ရမင်ရကိုကြောက်ပါမှန်ပါတယ်ခင်ရမင်ရကိုကြောက်ပါဘူးဟုတ်ပါ။အော်ဒီစေးအောက်ခက်ဆုံးပဲလို့တော့မပြောနဲ့နော်။ဒီစေးအောက်ခက်ဆုံးပဲလို့ဥက္ကမောင်တို့ကထင်ညာနဲ့ထင်ကြမှာဗျာ။မှန်ပါပါ။နော်။ဘာဖြစ်လို့လို့ဆိုတော့ကိုကတန်လျာမှာတက်တန်တရားလုံးလာခဲ့တာကဟိုဘွားမှာလေဟိုဘွားသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နေခဲ့တော့ခင်တဲ့ဥစ္စာဝပြီးသေးခဲ့ရတယ်မသားဟုတ်ပါရဲ့လား။မဟုတ်ပါဘူးဗျာ။အဲ့ဒီလိုဝပြီးမသေးသေးခဲ့ရတယ်မသားကူမဖြစ်ဘူး။မှန်ပါပါခင်ရတန်းကမင်းရတန်းလမ်းနဲ့ပဲခောက်တဲ့ဝင်ခဲ့ကြရမှန်ပါသေဘောဝင်ခဲ့ကြရမှန်အဲ့တော့ဒီပုဒ်ဒီမသားဒကာဓမ္မတွေကစဉ်းစားကြည့်နောက်ဘုရားများစွာကသူ့သားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နောက်ဘုရားကတည်တောင်းတာတွေကိုခင်လုံးဝင်လုံးတွေအကုန်ကုန်ပြီးတဲ့ကာလသေးလာတဲ့မသားများဖြစ်နိုင်ကြပါ့မလားဖြစ်နိုင်ပါဘူးဗျာဒါဖြင့်ဒီပုဒ်ကခင်ရတန်းလမ်းမင်းရတန်းလမ်းနဲ့သေသွားတယ်လို့ဆိုရင်မှန်ပါဒါဖြင့်ဒီဘုရားမှာဒီဟာမျိုးတွေ့မယ်ဆိုတော့သူကဒီငကောလည်းငတ်လာခဲ့ပြန်တယ်မှန်ပါပါအင်းဒီဘုရားတွေ့ပြန်တော့လေဒီအာယုန်တွေကိုသူဒီခင်မိမယ်မင်မိမယ်ဆိုတာမသေးကြဘူးသိပါပါဘုရားဟောခက်ပြီခက်ပြီဒကာရမလို့ဒါဖြင့်နောက်ကလည်းအငတ်လာခဲ့ပြန်ဒီဘုရားတွေ့ပြန်တော့လေအငတ်သဘောအတိုင်းပဲတဲ့တွေ့ရကိုပဲခင်ညင်မင်းနဲ့ရှိကလာပြန်တော့တတန်တရားလုံးဟာကအငတ်ကလည်းမပြေခဲ့တွေ့ရမှာလဲဇော့တင်းဆိုပြီးခင်ခင်နာကိုလည်းသေဘောဝင်တဲ့အခါမဟုတ်ပါဘဲနဲ့သေပြန်တော့အငတ်သေးကြီးသေးလာခဲ့တော့ဒကာဓမ္မတို့ရောက်ရမှာတခါလဲအစိမ့်ကြီးတောက်တော့တာပဲမှန်ပါဗျာရောက်ရမှာဘာဖြစ်လဲအစိမ့်တောက်တော့ကိုဒကာဓမ္မတို့ဒီဒုက္ခတွေမလာပါနဲ့ဆိုလို့မရပါဘူးဗျာသဘောပါဗလားမှန်ပါဗျာဩဒကာဓမ္မတို့နောက်ဘောကဘယ်လိုများသေခဲ့ကြသရုံးလို့မေးလို့ရှိရင်ဖြေတတ်ကြမရပါဘူးဩဒီပြေတော့ခင်မောဝကျင်မောအငတ်ဘဝနဲ့သိခဲ့ရပါတယ်ဗျာ။တဘောကြ။နောက်ဘဝဘယ်လိုသိခဲ့ရလဲ။ငတ်ဘဝနဲ့ငတ်ဘဝနဲ့သိခဲ့ရ။ခင်လည်းမဝခဲ့ဘူး။ကျင်လာလည်းလဲ။မဝဘူး။ဩဘဝပဲနဲ့ပဲသိခဲ့ရ။ဒီဘဝတွေ့တဲ့အာယုန်နေနဲ့ကြတော့ဘာဘယ်လိုများဖြစ်မယ်ထင်ကြ။တခါတည်းငငတ်ရေကြဖြစ်မှာ။ဘယ်လိုဆိုကြပါ။ငငတ်ရေကြဖြစ်ပြီးကလည်းတွေ့ရဇွတ်ခင်ကြတာ။ဘာဖြစ်လို့လဲနောက်ကငတ်လာခဲ့တာ။တဘောကြ။ဒီဘောဇုတ်ခင်တော့ကသူဝါပြီးဒီကလာဥက္ကမောင်သေမှာလားမဝါပဲနဲ့ပဲသေမှာပါမဝါပဲနဲ့သေပါအင်းဒါပြန်နောက်ဘောတွေ့ပြန်တော့မဝါဘူးဒါပြန်ခင်ဇာမင်းဇာဒကာဓမ္မတို့ခင်တတ္တာနဲ့သေသွားမယ်သေရင်ခန္ဓာကရခန္ဓာရရင်ဥနာသေနဲ့လမ်းဆုံးမှာနောက်တစ်ခါဥနာသေနဲ့လမ်းဆုံးပြီးဘောတစ်ခုရပြန်တော့အငတ်သေးထားခဲ့ရတဲ့အတွက်ခင်ရမင်းရနဲ့တွေ့ပြန်တော့ဘာဖြစ်ပြန်လဲဟုတ်ပါပါဗျာငင်းခင်ရလို့ရှိရင်ခင်ချင်းရောက်ခန္ဓာငါးပါးမရဘူးခန္ဓာငါးပါးရတော့ဟုတ်ပါပါဗျာအဲဟိုနာသေးရတဲ့ဒီဘုရားလည်းဒကာဓမ္မတို့ဝပီးသေးတာလားအငတ်နဲ့သေသွားတာလားမင်းဒါဒုတိယဘုရားရောက်ပြန်ပြီခမောင်းကြီးဟုတ်ပါပါတွေ့ရပါလို့ပြန်နော်အဲခင်ပြန်ပါရအောင်မခန္ဓာငါးပါးရခန္ဓာငါးပါးရရင်ဘာဖြစ်မလဲဟုတ်ပါပါဗျာဒါကသံဃာလည်းနည်းတစ်မျိုးပါဗျာရိမ့်ပြီလားရိမ့်ပါဗျာဒါကဒီပရိစ္ဆာသမုပ္ပါက၄မျိုးနဲ့လှည့်ပါဗျာသဘောပါကြဒါဖြင့်ဒကာရမတို့ဖယားကမပွင့်တော့ဘူးဆိုလို့ရှင်ပြန်ခင်ဗျားတို့ငတ်ပြတနာလေးဖြေးပေးမဲ့ပုဂ္ဂိုလ်တော့မရှိတော့ပါဘူးပါဗျာပေါ်ကြပါလားဒါဖြင့်ဒကာရမတို့ခင်းเสียမင်းเสียကိုမုန်းเสียယွံเสียဖြစ်မှသာလင်ဒကာရမတို့နေရာကြရမှာမှန်ပါဗျာခင်ဗျာမင်းဗျာကိုမုန်းဗျာမုန်းဗျာယွန်ဗျာဖြစ်မှလူရဲဆိုင်တော်မယ်ဆိုတာဒကာရမတို့ညှင်းဆန်နေဖို့လိုသေးလားမလိုပါဘူးဗျာပေါ်ကြပြီနော်ဟုတ်ပါဘူးဒါဖြင့်ဝိပဿနာဆိုတာဘယ်ကပေါ်တာတုံးဆိုတာဥက္ကမလက်တယ်ခုမှတွေ့တာမှန်ပါဩတဲ့တသံနေရာတုန်းကငတ်ပြီးရမ်းခင်လာတာတွေဟာဘာမှမဟုတ်တာတွေကိုတို့ဒီကားလို့ဆိုရင်အကောင်ထယ်လို့ပြီးဒီကားလားခင်းလာခဲ့တဲ့တသံတရားလုံးမှာဥနာသေးနဲ့ကြီးပဲဇက်သိမ်းခဲ့ရတာတို့ဒီကားလို့ဆိုလို့ရှိရင်ခင်းစရာမင်းစရာကိုမုန်းစရာမလုတ်တတ်တဲ့အတွက်ပဲရှင်စစ်ကတော့မုန်းစရာမှန်ပါဘူးတပည့်ကြခင်းစရာမင်းစရာရှင်စစ်ကတော့ပါလားမုန်းစရာပါဘူးဤအာရဏရှင်ပါးဒီသဘေသင်္ခါရအိဋ္ဌာတွေကမဆုတ်ဘူးမှန်ပါဘူး
သဗ္ဗေသင်္ခါရဒုက္ခတွေဟောသဗ္ဗေပါဘုရားအာလုံးသစ္စာဖွင့်ရင်ဘာသစ္စာဖွင့်ဒုက္ခသစ္စာဘယ်အောင်လို့မြတ်ကျွတ်တို့ခင်ဗျာမင်းဗျာဟုတ်ပါရဲ့လားမဟုတ်ပါဘူးအဲ့ဒီခင်ဗျာမင်းဗျာမဟုတ်တာကိုကျွတ်တို့ကဒါခါလဲခင်ဗျာမင်းဗျာလုတ်ပြီးဒီကာလသမုဒိယသစ္စာလားသမုဒိယသစ္စာလားတော့ကြောင့်ခန္ဓာ၅ပါးရခန္ဓာ၅ပါးရလို့ဥနာသိနေသေးသောပြန်တော့လေခင်ဗျာမင်းရဲ့တန်လန်းကလည်းအငတ်ကမပြေမပြေလို့ရောက်ရမှာအာရဏတွေနဲ့တွေ့ပြန်တော့လေဘာဖြစ်ပြန်ခင်ဗျားတော့ဗာရဗျာခန္ဓာငါးပါးရခန္ဓာငါးပါးရဗျာတော့ဘာဖြစ်လဲဩတာပဲခင်ဗျားတို့သန္တရာจิตတို့သန္တရာဘယ်တော့မှဆုံးပြမြင်သေးတယ်မမှန်ပါဘူးဗျာအာရင်းနဲ့နာပြီဆိုတာသဘောပါဗလားမှန်ပါဘူးဒါဖြင့်ခင်ဗျားမင်းကြီးဟာမူလအကြောင်းပဲဆိုတာပေါ်လာကြမှန်ပါဘူးဗျာဒါဥပဒနာရှိမှကိစ္စပြီးတော့မယ်ဆိုတာဘာသဘောကြရပါဘူးအဲဥပဒနာအစခင်ဗျားမင်းကြီးကစပြီးရှိပါမနဗျာတပည့်ကြဥပဒနာဘယ်ကစကြမယ်ခင်ရမင်းရကိုဥပဒနာစရလိမ့်မယ်အဲ့ဒါခင်ရမင်းရကိုဥပဒနာကစရမယ်ဆိုတည်စားနေတဲ့သူတို့များဖြစ်နေမှာလေကြောက်ပါသေးတယ်တပည့်ကြဂိုင်းနာပြင်ဒကာရမတို့ဥပဒနာအစခင်ရမင်းရကဥပဒနာစရှိပါမလားအဲ့ခင်ရမင်းရကိုစရှိပါသဘောပါကြကဲနေ့ပြင်မှစကြစို့Amen. Amen.